อ่ะอารมณ์มิงลาครับเนี่ยจ้ะดีนี้วิดีโอนี้มาတော့ซีเรียสနိုင်ငံပြည်တွင်းစစ်အကြောင်းပြောပြခြင်းပါတယ်ခင်ဗျာတစ်ခါလေးကြလို့ရှိရင်ကျွန်တော်မြန်မာနိုင်ငံရဲ့အခြေအနေကိုซีเรียสနိုင်ငံနဲ့ခိုင်းနှိုင်းပြီးတော့ပြောဆိုကြတဲ့အချိန်တွေရှိပါတယ်ခင်ဗျာခိုင်းနှိုင်းနေဆိုတော့ကျွန်တော်တို့သတိပေးရဆိုရင်တော့ပို့ပြီးတော့မှတ်ပါလိမ့်မယ်ခင်ဗျာကျွန်တော်မြန်မာနိုင်ငံအခြေအနေသားပုံမဆိုးရလာမယ်ဆိုရင်ซีเรียสလို့ဖြတ်သွားမယ်ဆိုပြီးซีเรียสတကယ်တကယ်အရှိလေပိုင်းဒေသမှာရှိတာပါကျွန်တော်ဒီအရှိတောင်အာရှမြန်မာနိုင်ငံနဲ့ဘာများกว่าလို့လဲဘယ်နေရာဒီမှာသွားတူနေလို့လဲအဲ့တော့ကျွန်တော်ဒီဗီဒီယိုကြည့်နေတဲ့သူတွေကတော့မြန်မာနိုင်ငံသားတွေမြန်မာနိုင်ငံအကြောင်းသိတဲ့သူတွေပဲဖြစ်မှာပါခင်ဗျာအဲ့တော့ဒီဗီဒီယိုလေးကိုကြည့်ပြီးသွားပြီဆိုရင်တော့ซีเรียสနိုင်ငံနဲ့မြန်မာနိုင်ငံကဘယ်နေရာဒီမှာသွားတူတယ်ဘလို့အခြေအနေရသွားတူတယ်ဒါပေမဲ့ဘလို့အခြေအနေကြတော့ပွဲကွာသွားတယ်အဲ့ဒါတော့လုံးဝမတူအဲ့တော့ဘာဖြစ်နိုင်လဲဆိုတာကိုကိုယ်တိုင်အတိုင်းအတာတစ်ခုထိစဉ်းစားကြည့်လို့ရမှာပါခင်ဗျာซีเรียสပြည်တွင်းစစ်အကြောင်းကမြန်မာနိုင်ငံသားတွေအနေနဲ့သိဖို့သိရှိထားသင့်ပါတယ်ခင်ဗျာပညာယူစရာတွေသတိထားစရာတွေအများကြီးပါလို့ပါခင်ဗျာအဲ့တော့ဒီဗီဒီယိုလေးကိုကြည့်ပြီးတော့ซีเรียสပြည်တွင်းစစ်အကြောင်းနားလည်သွားပြီဆိုရင်ကျွန်တော်အနေဆုံးတော့တငယ်ချင်းနေကြတဲ့မှာဆရာလို့လို့ရပါတယ်ခင်ဗျာစီရပြည်တွင်းစစ်အကြောင်းပြောပြီဆိုရင်ကျွန်တော်နိုင်ငံတကာအရေးကိုတကယ့်ကိုလေးလံလိုက်စားနေတဲ့သူတယောက်ကမ္ဘာအရေးတွေကိုတည်တည်ကြာကျွမ်းကျင်နေတဲ့သူတယောက်လို့အထင်ခံပါပါခင်ဗျာဒါပေမဲ့နောက်ဆုံးမှာတော့ငါမနေ့ကမှ YouTube မှာကြည့်တာဆိုပြီးဝန်ခံလိုက်တော့ပိုကောင်းပါဘောနော်မဟုတ်ရင်တော့ရှောက်ကိုနိုင်ငံတကာနဲ့ပတ်သက်တဲ့အရေးတွေကိုအမေးခံနေရမှာပါခင်ဗျာစီရနိုင်ငံမှာလက်ရှိဖြစ်နေတဲ့အခြေအနေဆိုတော့ကျွန်တော်ပထမဆုံးအနေနဲ့ကအဖွဲ့နှစ်ဖွဲ့လည်းဖြစ်နေတာမဟုတ်ဘောအစိုးရရဲ့အစိုးရကိုအတိုက်ခံလုပ်နေတဲ့အဖွဲ့အဲ့နှစ်ဖွဲ့လည်းတိုက်နေတာမဟုတ်ဘောအဲ့လောက်ဆိုရင်တော့ကျွန်တော်ဟီးဖို့ဖြစ်နိုင်ကြရာခံလို့ရှိပါသေးတယ်အခုကအဲ့လိုမဟုတ်ဘောအဖွဲ့တွေအများကြီးပဲတိုက်နေတာနောက်တစ်ခါအဲ့ဒီအဖွဲ့ရဲ့နောက်ကွယ်မှာလဲတခြားနိုင်ငံကြီးတွေအများကြီးပါနေသေးတာပါအဲ့တော့ကျွန်တော်ဒီနေ့ဗီဒီယိုလေးမှာတော့ซีเรียสနိုင်ငံရဲ့လက်ရှိအခြေအနေကိုဖြစ်ပေါ်လာစေဖို့တွန်းပို့ခဲ့တဲ့နောက်ကွယ်ရအကြောင်းအရာတွေနောက်ကအဲ့ဒါကိုနားလည်ဖို့ဆိုရင်ซีเรียสနိုင်ငံဖြစ်ပေါ်လာတဲ့နောက်ခံသမိုင်းကြောင်းတွေနောက်ကလက်ရှိနိုင်ငံအရှုပ်ထွေးမှာဖြစ်ပျက်နေတဲ့ဘေးပတ်ဝန်းကျင်မှာပါနေတဲ့အဖွဲ့တွေနိုင်ငံတွေအကြောင်းမှာကျွန်တော်ပြောဆောင်မှာဖြစ်ပါတယ်ခင်ဗျာကျွန်တော်ပထမဆုံးအနေနဲ့ซีเรียสနိုင်ငံရဲ့တည်နေရအောင်ကျွန်တော်စပြီးကြည့်လိုက်ကြအောင်ပေါ့နော်သူနဲ့နယ်နိမိတ်ချင်းတိဆက်နေတဲ့နိုင်ငံတွေကတော့မြောက်ဘက်ခြမ်းမှာတူရကီနိုင်ငံနဲ့တိဆက်နေတာပါအရှေ့ဘက်နဲ့တောင်ဘက်ခြမ်းမှာအီရန်နိုင်ငံနဲ့ထိစပ်နေပါတယ်။အနောက်ဘက်ခြမ်းမှာဆိုရင်လေဘနွန်နိုင်ငံနဲ့နေမီးချင်းထိစပ်နေပြီးတော့ဂျော်ဒန်နိုင်ငံတော့သူ့ရဲ့တောင်ဘက်ခြမ်းမှာထိစပ်နေတာပါခင်ဗျာ။ပင်လယ်ထွက်ပေါ်လည်းရှိပါတယ်။အဲ့တော့မြေထဲပင်လယ်ပါခင်ဗျာ။ဟုတ်ပြီ။ဒုတိယအဆင့်အနေနဲ့ကတော့ကျွန်တော်ဒီซีเรียสနိုင်ငံရဲ့နိုင်ငံတွေကိုကျွန်တော်တစ်ချက်လောက်ကြည့်လိုက်ကြအောင်ပေါ့နော်။အကြံပြင်းလေး။လက်ရှိအချိန်မှာနေမီးပိုင်ဆိုင်မှုဘယ်လိုရှိလဲဆိုတော့ကျွန်တော်အကြံပြင်းပြောသွားမှာဖြစ်ပါတယ်ခင်ဗျာ။နောက်မှာအဖွဲ့တွေအကြောင်းအခြေအနေတွေအကြောင်းနားလည်သွားပြီဆိုမှနောက်တစ်ခေါက်ကျွန်တော်အိမ်မီပုံထပ်ကြည့်တာပေါ့နော်။ဒီမြေပုံလေးကတော့လက်ရှိซีเรียสနိုင်ငံထဲမှာဘယ်ဖွဲ့တွေကဘယ်နေရာဒေသကိုထွင်းချုပ်ထားလဲဆိုတာကိုပြတဲ့မြေပုံလေးပါခင်ဗျာအဲ့မှာတခုသိရှိထားစေချင်တာကတော့ဒီဗီဒီယိုကြည့်တဲ့အချိန်ပုံမှာမူတည်ပြီးတော့ကျွန်ဒီမြေပုံကလည်းအပြောင်းလဲဖြစ်နေနိုင်ပါတယ်ခင်ဗျာအဲ့ဒါတော့ပထမဆုံးအစ်စ်နေနဲ့နားလည်ထားစေချင်ပါတယ်ခင်ဗျာဒါမတ်စကတ်ဆိုတာကတော့ซีเรียสနိုင်ငံမြို့တော်ပါခင်ဗျာဒီနေရာလေးကတော့ဂိုလန်ကုန်းမြစ်ဒေသပါခင်ဗျာအဲ့ဒီဒေသကซีเรียสနိုင်ငံပိုင်ဆိုင်နေဆိုပေမဲ့ဒီအစ္စရေးနဲ့ဆက်ဖြစ်ပြီးတော့ပဲအစ္စရေးအဲ့နေရာကိုအနိုင်ရပြီးတော့ထိန်းချုပ်ထားတာအခုချိန်ထိပါပဲကုလသမဂ္ဂထိန်းချုပ်မှုအောက်မှာပဲရှိတယ်ဆိုပေမဲ့အစ္စရေးကလည်းဒီနေရာဒေသကသူတို့ရဲ့အပိုင်ဆိုပြီးတော့ပြောတာပါအဲ့လိုအခြေအနေတစ်ခုပါအဲ့ဒါတော့အစ္စရေးထိန်းချုပ်ထားတဲ့နေရာဒေသတစ်ခုပေါ့နော်ပြီးရင်ဒီနေရာလေးကကြာတော့အစိုးရရဲ့အတိုက်ခံအဖွဲ့တွေပါဒီနေရာမှာရှိတဲ့အတိုက်ခံအဖွဲ့တွေကိုကြာတော့အမေရိကန်အထောက်ပံ့ပေးနေတာပါဘာလို့လဲဆိုတော့သူကအစွန်းရောက်တဲ့အဖွဲ့တွေမဟုတ်ဘူးအလေလက်သဘောထားရှိတဲ့သူတွေဆိုပြီးတော့အမေရိကန်ထောက်ပံ့ပေးနေတာပါဒီနေရာတဝက်မှာရှိတဲ့အတိုက်ခံအဖွဲ့တွေကိုကြာတော့အဓိကအပြင်တူရကီနိုင်ငံအထောက်ပံ့ပေးကြတာပါခင်ဗျာတော့တူရကီနိုင်ငံစစ်တပ်ကလည်းအဲ့ဒီမှာရိုးပြီးတော့တပ်ဆွဲထားတာရှိပါတယ်ခင်ဗျာဒါပေမဲ့အဖွဲ့ရတအားများပြီးတော့အဲ့ဒီတည်းမှာအစွန်းရောက်ဖွဲ့တွေလည်းပါပါတယ်ခင်ဗျအဲ့ဒီမှာဒီ Islamic နိုင်ငံတော်ပေါ့နော် IS ဆိုတာအရင်တော့ Syria မှာနေရာဒေသတော်တော်များထိန်းချုပ်ထားတယ်အခုတော့မရှိတော့ဘူးပြတ်သုံးသွားပြီဆိုပေမဲ့နည်းနည်းလေးတော့ကြံပါသေးတယ်ခင်ဗျအဲ့တော့ဒီနေရာဒေသလေးကတော့သူတို့ထိန်းချုပ်ထားတဲ့နေရာဒေသလေးတစ်ခုပါခင်ဗျဟုတ်ပြီအဲ့ဒီမှာဒီအတိုက်ခံအဖွဲ့တွေထဲမှာအကြီးဆုံးကတော့ကျွန်တော် Gat လူမျိုးတွေပါ Gat ဆိုပေမဲ့သူက Syria အစိုးရရဲ့တပ်တွေနဲ့တိုက်ရိုက်ကြီးတိုက်ခိုက်တာတော့အများကြီးမလုပ်ပါဘူးခင်ဗျလေယာဉ်ဝင်လည်းရှိတယ်အဲ့လေယာဉ်ကိုလည်းဒီအစိုးရ Syria အစိုးရရဲ့တပ်တွေကလည်းတုံးပါတယ်ခင်ဗျအဲ့တော့အပြန်လန်သဘောတူညီမှုတော့ရတာလေဒါပေမဲ့ကိုယ်ပိုင်အုပ်ချုပ်ခွင့်တော့ကိုယ်ပိုင်လွတ်လပ်ခွင့်တော့ကိုယ်ပိုင်နေပြီတော့အဲ့ဒီသဘောတော့မဟုတ်ပါဘူးခင်ဗျာတော့ဆိုလက်ရှိအချိန်တွေမှာซีเรียสအစိုးရလည်းအခြားစစ်မျက်နှာပြင်နေအများကြီးဖွင့်နေရတဲ့အကြောင်းဒီနေရာညှိထားရဆိုတဲ့အတိတ်ပဲသဘောတူညီမှုတကူရတာဆိုတဲ့အခြေအနေတစ်ခုပါပဲဒါတော့ซีเรียสနိုင်ငံလက်ရှိအချိန်တွေပါခင်ဗျာဟုတ်ပြီဒီလိုမျိုးအခြေအနေတွေဘာကြောင့်ဖြစ်ပေါ်လာလဲဆိုတာကိုသိဖို့ဆိုရင်ကျွန်ซีเรียสနိုင်ငံတမန်ကိုလည်းသိဖို့လိုပါခင်ဗျာဟုတ်ပြီကျွန်ซีเรียสနိုင်ငံတမန်ကိုစပြီးကြည့်လိုက်ကြအောင်ပေါ့နော်ซีเรียสနိုင်ငံဆိုအရင်တော့ပြင်သစ်ရဲ့ကိုလိုနီနယ်လေးပါခင်ဗျာဟုတ်ပြီအဲ့ဒီမတိုင်ခင်အချိန်တွေကကျတော့ဒီအော်တိုမန်အင်ပါယာလောက်အောင်မှရှိရပါတော့အဲ့ဒီတုန်းကကျတော့ဘာမှပြဿနာထရီတူးမရှိသေးဘူးဘာလို့ဆိုအော်တိုမန်အင်ပါယာနေမြလည်းအကျင့်အဝန်းရလည်းကြီးတယ်ဟုတ်ပြီဒေသမှာကိုးကွယ်တဲ့ဘာသာတွေမတူလဲအယူအဆတွေမတူလဲနောက်တစ်ခါတိုင်းသားလူမျိုးကွဲတွေဆိုလဲသူကသူအေးအေးဆေးတနေရနဲ့တနေရလွတ်လွတ်လပ်သွားလို့ရတယ်ပြဿနာအကြီးအကျယ်မရှိလာဘူးဗောနော်တူတူစုပြီးနေကြလူမျိုးစုလေးအဲ့ဒီချိန်မှာပထမကဘာဆင်လဲပြီးတော့အော်တိုမန်အင်ပါယာပြိုကွဲသွားပြိုကွဲသွားတဲ့အချိန်မှာနိုင်ငံကြီးရဲ့နေနိမိတ်တွေကိုပြည်ရှာတွေပြင်သစ်တွေစစ်နိုင်သွားသူတွေပေါ့နော်သူတို့စိတ်ကြရေးဆွဲလိုက်ကြတယ်။အမှနိုင်ငံတွေအသီးသီးပေါ်လာ။အီရတ်တို့အီရန်တို့နောက်တစ်ခါဒီလေဘနွန်တို့ဆီးရီးယားဆိုပြီးနိုင်ငံတွေကပေါ်လာ။အဲ့ဒီအချိန်မှာဒီမက်ဆိုပိုတေးမီးယားဒေသပေါ့နော်
Iraq to Palestine ဒီသားတို့ကကြတော့ဗြိတိရှ်ထိန်းသိမ်းလိုက်ပါတယ်သူတို့လောက်မှာထားလိုက်တာပေါ့နော်အဲ Lebanon နဲ့ Syria တို့ကကြတော့ပြင်သစ်ကသူတို့လောက်ထဲမှာထားလိုက်ပါတယ်အဲ့မှာ Syria နိုင်ငံမြေပုံကိုကြည့်လိုက်မယ်ဆိုရင်ဒီတောင်ဘက်ချက်မှာမြေရတန်းတန်းကြီးဖြစ်နေတယ်တွေ့နေနေမိတ်ကတကယ်တကယ်ဆိုလို့ရှိလို့ရှိရင်မြေပုံမှာအဲ့လိုဖြစ်စရာအကြောင်းမရှိတာပါဘယ်သူကခွဲလိုက်တာလဲဆိုတော့ပြင်သစ်နဲ့ဒီဗြိတိရှ်တွေကစိတ်ကြိုက်သူတို့ခွဲလိုက်ကြတာပါအမင်းဟိုဘက်ပိုင်းငါဒီဘက်ပိုင်းဆိုပြီးတော့အဲ့တော့အကျိုးဆက်ကဘာဖြစ်လာလဲဆိုတော့နေရာဒေသတစ်ခုမှာကျွန်အရင်တော့ကဘာသာတူတာနောက်တစ်ခါအယူဝါဒတူတာလူမျိုးတူတာစုနေကြတယ်ဆိုမှသူတို့ခွဲလိုက်တဲ့ချိန်မှာလူမျိုးတွေကကွဲသွားတယ်ဟိုဘက်ထဲပါသွားတယ်ဒီဘက်ထဲပါသွားအဲ့လိုတွေဖြစ်လာထားပါတော့အစ္စလာမ်ဘာသာကိုကိုယ်ရယ်ဆိုပေမဲ့ကျွန်တော်ဒီဆွန်နီနဲ့ရှီယာနဲ့ကွဲသွားတယ်ဟုတ်ပြီအဲ့တော့အဲ့မှာအာဏာရတဲ့သူကဟာဘာသာမတူတဲ့သူကိုအကြီးကြီးနှိပ်ကုတ်ပါတယ်ဟိုဘက်ကလူကိုပြည်သူကိုနှိပ်ကုတ်တယ်ဘာလို့သူတို့အာဏာရနေတာအဲ့တော့သူတို့လူမျိုးပဲပို့ပြီးတော့ဦးစားပေးတယ်အဲ့တော့နိုင်ငံလိုက်ပုံစံတွေကလည်းကွဲသွားဒီနိုင်ငံတွေမှာပြည်တွင်းစစ်တွေကဖြစ်လာတယ်မခံနိုင်တော့အဲ့တော့တခြားသူတို့မျိုးတူတဲ့လူတွေထောက်ပံ့ပေးတယ်ပြည်တွင်းစစ်တွေဖြစ်တော့ပြည်သူတွေထွက်ပြေးကြတာဘာလို့စစ်ဖြစ်တာ哦အဲ့တော့အဲ့မှာဥရောပနိုင်ငံတွေထွက်ပြေးကြတယ်ဗြိတိန်တွေဘာလို့ကလဲသူတို့ဒီဒုက္ခသည်တွေလာပြီဆိုတော့မကျေနပ်ကြအောင်အမတို့တွေထွက်ပြေးလာတယ်စီးရဒုက္ခသည်တွေဆိုညုံညင်ကြတယ်ဥရောပဒေသလူတွေကအမတို့တွေဘာလာလို့လာလဲငါတို့နိုင်ငံအနောက်ဆက်ပြေးပြန်စဉ်းစားကြည့်မယ်ဆိုရင်သူတို့တွေကစစ်ဖြစ်လို့ပြေးလာတာဘာလို့စစ်ဖြစ်လဲဆိုတော့အရင်တော့ကဒီဗြိတိရှ်တွေပြည်သစ်တွေလုခဲ့တဲ့အကျိုးဆက်တွေပဲအဲ့တော့အခုဒီချိန်ကျမှမင်းတို့ငါတို့နိုင်ငံဘာလာလို့တာလဲဆိုတော့ပြောတဲ့အခြေအနေတွေးတဲ့အခြေအနေကတိတိကျကျတမိုင်းနောက်ခံမသိလို့ပါရက်ဆက်လုံးနေလို့ပြောလို့ရအောင်နော်တကယ်တကယ်တမိုင်းနောက်ခံသာသိမယ်ဆိုရင်အော်အရင်တော့ကဒီဗြိတိန်တွေကတွားပြီးတော့သူများဒေသမှာနေမီတွေနေနမိတ်တွေပိုင်းချလိုက်တဲ့ကြောင့်ဒီလိုမျိုးပဋိပက္ခတွေဖြစ်တယ်အဲ့ဒီပဋိပက္ခတွေအကျိုးဆက်ကအခုလက်ရှိချိန်မှာငါတို့ပြန်ခံရတဲ့ဆိုတဲ့အခြေအနေပါအဲ့တော့နားလည်ဖို့လိုပါတယ်ဟုတ်ပြီအဲ့ဒီမှာနေမီတွေခွဲလိုက်တဲ့ချိန်မှာအနစ်နာဆုံးလူမျိုးတစ်မျိုးကခက်လူမျိုးတွေပါခင်ဗျာသူတို့ကနိုင်ငံမရလိုက်ဘူးခွဲလိုက်တဲ့ချိန်မှာအရင်တော့သူကနိုင်ငံရမယ်လို့ထင်တာဘာလို့သူကတကယ်လူအယူအကြီးအများကြီးရှိတဲ့ဒါလူမျိုးစုတစုပါကမ္ဘာပေါ်မှာနိုင်ငံမရှိတဲ့အများဆုံးလူကြီးရှိတဲ့လူမျိုးဆိုရင်ကတ်လူမျိုးပါခင်ဗျသူကအီရတ်တို့အီရန်တို့ခွဲခြားလိုက်တဲ့ချိန်မှာသူကဘလို့ပါသွားလဲဆိုတော့ကတ်လူမျိုးကနိုင်ငံ၄နိုင်ငံခွဲပြီးပါသွားတယ်စီးရီးယားရဲ့တူရကီရဲ့အီရတ်ရဲ့အီရန်ရဲ့မှာပါသွားတယ်အဲ့တော့သူကတခြားနိုင်ငံတွေမှာပါသွားတဲ့ချိန်မှာလူနည်းစုဖြစ်သွားတယ်အဲ့တော့အဲ့ဒီမှာတခြားနိုင်ငံတွေကသူကိုအကြီးအကျယ်ခွဲထုတ်ပါတယ်သူကလည်းဘလို့စဉ်းစားလဲဆိုတော့ငါတို့ဒီငါတို့လူမျိုးချင်းချင်းပြန်ပေါင်းခြင်းနဲ့ငါတို့ဒေတာနဲ့ပေါင်းပြီးတော့ကိုယ်ပိုင်နိုင်ငံတစ်ခုထီတောင်းခြင်းနဲ့ဒါတို့ရဲ့အိမ်မက်ပါပဲ။ဘာလို့ဆိုလူမျိုးတွေကပြန်စုခြင်းနဲ့တို့ယုံကြည်ရတူတယ်။ဒါပေမဲ့အဲ့တခြားနိုင်ငံတွေကလည်းတို့နိုင်ငံနေနေမိတ်ပြတ်သွားမှဆိုလို့တို့နိုင်ငံနေခွဲထုတ်သွားမှဆိုတော့အကြီးအကျယ်ကိုဖိနှိပ်တာပါ။အဲ့တော့နိုင်ငံတိုင်းမှာကတ်လူမျိုးဆိုလို့ရှိရင်ဒီစီးရီးယားကလည်းတို့ရာသီများနှိပ်ကွတယ်။နောက်တစ်ခါတူရကီကလည်းအလိုပဲ။အီရတ်တို့အီရန်တို့ကလည်းအလိုပဲ။ကတ်လူမျိုးဆိုလို့ရှိရင်အလုံးမပေးဘဲနဲ့တို့နှိပ်ကွတာပါခင်ဗျ။ဟုတ်ပြီအဲ့ဒီအကြောင်းကတော့ normal နည်းနည်းလေးဆက်ပြောပါဘောနော်ကတ်လူမျိုးနဲ့ပတ်သက်တဲ့အကြောင်းကတော့ဟုတ်ပြီအဲ့ဒီအချိန်မှာဘာဖြစ်လာလဲဆိုတော့ဒီဒုတိယကမ္ဘာစစ်အပြီးမှာလွတ်လပ်ရေးရလာကိုလိုနီစနစ်ကတဖြည်းဖြည်းပြတ်သုံးလာအဲ့ဒီအချိန်မှာသူလည်းစီးရီးယားလည်းလွတ်လပ်ရစီးရီးယားလွတ်လပ်ရ1946ခုနှစ်မှာအဲ့တော့1946မြန်မာနိုင်ငံ1948မှာရတယ်ဆိုတော့မြန်မာနိုင်ငံတည်းနှစ်နှစ်လောက်ဆိုးပြီးတော့လွတ်လပ်ရလိုက်တာဘောနော်လွတ်လပ်ရပြီးတော့နိုင်ငံတည်ငြိမ်လာဆိုတော့လည်းမတည်မငြိမ်ပါဘူးခင်ဗျာနောက်ဆုံးစစ်တပ်ကအာဏာသိမ်းတယ်ဆိုတဲ့အခြေအနေတခုရောက်လာပါအဲ့ဒီနေရာလာအနာသိနေဆိုတာတစ်ဖက်မှာလည်းဒီအရှိလေပိုင်းဒေသမငြိမ်းချမ်းဘူးဆိုတော့ Israel နဲ့ Arab နိုင်ငံတွေနဲ့စစ်ဖြစ်နေတာရောစီးရီးယားနဲ့လည်းဒီ Israel နဲ့စစ်ဖြစ်နေအဲ့ဒီအခြေအနေအဲ့ဒီခေတ်တုန်းကကျတော့အနာသိနေဆိုတာလည်းအဆိုင်မဟုတ်တော့နေရာဒေသအနှံ့ပြောင်းမှာဒုတိယကမ္ဘာစစ်အပြီးမှာအင်္ဂလိပ်ဒီဗြိတိရှ်တို့ထွက်သွားလွတ်လပ်ရေးပေးခဲ့တယ်လွတ်လပ်ပေးခဲ့တဲ့ဆိုမှာဒီအုပ်ချုပ်ရေးစနစ်တခုကပြည်ပြည်မပေါ်လာတဲ့အချိန်မှာလက်နက်ကင်တာတဲ့အဖွဲ့အစည်းပေါ်တော့အင်အားကြီးတဲ့အဖွဲ့အစည်းစစ်တပ်ကအနာသိနေဆိုတာနိုင်ငံတော်များမှာဖြစ်ခဲ့တာပါအဲ့ဒါတော့ပထမအကြိမ်သိတာမှာ1963ခုနှစ်မှာသိနေနောက်တစ်ခါ1980ပြည်နှစ်မှာတကဒုတိယတစ်ချိန်အာနာသိန်းရထပ်ဖြစ်ပါတယ်ခင်ဗျအဲ့ဒီချိန်မှာတော့အခုလက်ရှိသမ္မတဘောနော်အာတဆက်ရဲ့အဖေဘောနော်အဲသူကအာနာသိန်းနဲ့သူကလီဒါကပါသူကအာနာသိန်းလိုက်တယ်1981လဲရောက်ကောနောက်တစ်နှစ်မှာဘောနော်သူကအစိုးရဖွဲ့ဖွဲ့စည်းလိုက်ပါနိုင်ငံအဲ့ဒီချိန်နေစပြီးတော့အုပ်ချုပ်တာဘောနော်ဒီ1980ကနေစပြီးတော့အုပ်ချုပ်တော့သူတည်တာ2000မှာတည်သွားဆိုနှစ်30လောက်သူကနိုင်ငံအုပ်ချုပ်လိုက်တယ်အခုသူသားနှစ်20လောက်အုပ်ချုပ်တယ်ဘောနော်လက်ရှိချိန်ဒီကိုနှစ်90လောက်ဒါသူမိသားစုပါဘောနော်နှစ်ယောက်ပဲရှိသေးတယ်အုပ်ချုပ်တာဘောနော်အဲ့ချိန်မှာဒီသူအဖေဘောနော်လက်ထက်မှာသူကအနာလည်းရလာဘာလို့လဲဆိုတော့သူနဲ့တူအနာသိင်းနေတဲ့သူတင်ငင်ချင်းအစားထောင်ချပလိုက်တာသူတေးရည်ထီထောင်ချပလိုက်တာအဲ့လိုအမတမရက်ဆက်ပါတကယ်အနာရှင်ပါပဲသူကနာမည်ကြီးဖြစ်ဖြစ်တကွာပါလဲဆိုတော့ဒီ1982ခုနှစ်မှာဖြစ်သွားတာပါဟာမတ်ဆိုတဲ့မြို့မှာပေါ့နော်အဲ့ဒီမြို့ကိုအဲ့ဒီအချိန်မှာသူအနာသိင်းလိုက်ရောအနာသိင်းပြီဆိုတော့အဲ့ဒီအချိန်တွေကနေပြီးတော့ဒါအတိုက်ခံနေဆိုတာရှိတယ်ဟုတ်ဆိုဟာအနာသိင်းတောင်မကျင်းတော့လက်မခံနိုင်ဘူးဒါမဖြစ်သင့်ဘူးငါတို့ဒီပြည်ရွေးရပဲစနစ်တကျနေပြီးတော့ရွေးချယ်ရမယ်အဲ့ဒါမှသာလေငါတို့ပြည်သူရွေးချယ်တဲ့အစိုးရဖြစ်မယ်ဘာဖြစ်လို့မလို့စစ်တပ်ကအာဏာသိမ်းတာလဲဆိုတော့အတိုက်ခံနေဖြစ်လာအဲ့တော့အတိုက်ခံတွေကိုသူကလိုက်ပြီးတော့ဖမ်းပါတယ်ဖမ်းတဲ့ချိန်မှာဒီအတိုက်ခံအင်အားစုကဒီဟာမတ်ဆိုတဲ့မြို့မှာသူကပုန်းနေတာပေါ့နော်အဲ့မှာခိုးဟုတ်ပြီအတိုက်ခံတွေခိုးနေရလဲသိရောတရင်လဲရအောင်အဲ့မြို့ကိုဘာလို့ပြလဲဆိုတော့အဲ့မှာတခြားတမ်းမပြည်သူတွေလည်းအများကြီးရှိပါတယ်နေတာအဲ့မြို့ကိုပိတ်ပလိုက်တယ်အ
စာရေးစာတွေဖြတ်တော့လိုက်ပြီးတော့ဘုံကြည့်တယ်တင်ကားနဲ့ပြစ်တာအမြောင်နဲ့ပြစ်တာပေါ့နော်အဲ့လိုမျိုးအခြေအနေပါတကယ်တော့အရသာတတော်များများတည်လဲရတာပေါ့အဲ့လိုမျိုးရက်ဆက်တဲ့သူကသူကအဲ့အခြေအနေဆက်ပြီးတော့အစွမ်းပြတာပေါ့အဲ့တော့ပြည်သူတွေလည်းမကြိုက်ကြဘူးလုံးဝမကြိုက်တာပေါ့သူဘာတားဘာဖြစ်လဲဆိုတော့အမှန်တမ်းရက်ဆက်တယ်တကူဆိုရင်သူအတိုက်ကံသူ့ကိုစန့်ကျင်ပြီဆိုလို့ရှိရင်ဖမ်းတယ်ဖမ်းပြီးတော့တပ်လိုက်တယ်သူအကြောက်တရားနဲ့အုပ်ချုပ်ခဲ့တာပေါ့တော့ချော့အဲ့ဒီအခြေအနေဆက်ပြီးတော့စီးရက်ပြည်သူတွေရဲ့ခေါင်းထဲမှာပါလဲဆိုတော့ဟုတ်ပြီအသက်ရှင်နေတယ်ဆိုရင်စီးရီးယားမှာဆက်လက်ပြီးတော့အေးအေးဆေးနေနေဆိုရင်နိုင်ငံရေးနဲ့ပတ်သက်လို့မပြောနဲ့ဘာသာရေးနဲ့ပတ်သက်လို့မပြောနဲ့သူတို့သိရမှာဒီသူ့နာမည် Harvard ပေါ့နော်ဒီသူသားလေးကသူတို့ရဲ့အရှင်သခင်ပဲအဲ့လိုမှတ်ထားလိုက်ပေါ့နော်ဟုတ်ပြီသူ့နာမည်ကဒီ Harvard Arts ဆိုတာရင်းတော့သူတို့ဒီ Asset မျိုးဆိုတာ Asset ကသူတို့ဟိုးရင်တည်းကသူ Asset မဟုတ်ဘူးသူတို့ကနာမည်ပြောင်းလိုက်တာပေါ့နော်ဟိုးရင်တော့တခြားနာမည်နဲ့သူဘာဖြစ်လို့ Arts လို့ပြောင်းလိုက်လဲဆိုတော့ Arts က Arabia ဘာသာနဲ့ဆိုလို့ချင်းယောက်ျားလေးတွေမှာဆိုသူကရှင်သိဆိုတဲ့အဓိပ္ပာယ်ပေါ့နော်အဲ့တော့နာမည်နာမည်ကောင်းပါတော့အဲ့တော့ရှင်သိရေးရင်းနေဆိုတဲ့ပုံစံမျိုးအဲ့နာမည်ပြောင်းလိုက်တာပါဒီအာနာရှင်နဲ့ရှင်သိတွေပါလေကြိုက်ကြတော့အဲ့တော့သူအဲ့နာမည်ပြောင်းလိုက်ပါတယ်ခင်ဗျာအခုတည်ထားမှာပါလဲဆိုတော့ဘာသာရေးနဲ့ပတ်သက်လို့ပေါ့ကျွန်တော်တော်တော်များကြားဘူးကြဒီအစ္စလာမ်ဘာသာမှာဆွန်နီနဲ့ရှီယာဆိုပြီးနှစ်ခုကိုယ်ရင်းနေတယ်ရှီယာထဲမှာပါသူတို့အာလာဝီပါဟုတ်ပြီအဲ့ဒီကောင်ကပါလဲဆိုတော့ကျွန်တော်ဒီအစ္စလာမ်ဘာသာဆိုပြီးနည်းနည်းလေးပုံစံကွဲပါတယ်သူတို့ယုံကြည်တဲ့ပုံစံဒါမှလည်းအတိအကျတော့ရှီယာတွေကဆင်းသက်လာတာပေါ့နော်အဲ့ဒီမှာဒီနိုင်ငံနေသားနဲ့ကြည့်မယ်ဆိုရင်စီးရီးယားနိုင်ငံမှာဆွန်နီမွတ်စလင်ပိုပြီးတော့များတာပါအဲသူတို့အာလာဝီရဲ့လူနည်းစုပါအဲ100000ကျော်73000ကျော်အဲ့လောက်ပုံဝင်ခြင်းပဲရှိတာပါအဲ့တော့သူအာနာရလာတဲ့အချိန်မှာသူ့ပတ်ဝန်းကျင်မှာအထူးသဖြင့်စစ်တပ်ကယာလူကြီးတဲ့သူတွေရောနောက်တစ်ခါဒီအစိုးရအဖွဲ့ဝင်တွေရောအကုန်လုံးရောသူ့ရဲ့ဆွေမျိုးတွေအထူးသဖြင့်ဒီဘာသာတူတဲ့လူတွေယုံကြည်မှုတူတဲ့လူတွေပဲအကုန်လုံးစုထားလိုက်တာပါအဲ့တော့သူတို့ကလူနည်းစုဆိုပေမဲ့လက်ထက်မှာအာနာလည်းရလာအောင်အကြောက်တရားနဲ့ပြည်သူကိုအုပ်ချုပ်ပါတယ်ခင်ဗျာအဲ့အချိန်မှာဒီအာနာရှင်ရဲ့ထုံးစံတိုင်းပဲပေါ့နော်တကယ်လို့များသူသားမရှိတော့ဘူးဆိုရင်အခုသူတီဆောက်ခဲ့တဲ့ဒီဩဇာအာဏာတွေကိုသူတော့လွှဲပေးမယ်ဆိုပြီးစီစဉ်တာပါသူရဲ့သားအကြီးပေါ့နော်အခုလက်ရှိသမ္မတမဟုတ်သေးဘူးသူသားအကြီးရှိပါသေးတယ်အဲ့ဒီအကုန်လုံးလွှဲပေးမယ်နောက်ကသူအာဏာပေးဖို့ဆိုလို့ရှိရင်အဓိကစစ်တပ်ကကြောရောင်းတော့ကဖြစ်ဖို့လိုတယ်စစ်တပ်ကိုထိန်းချုပ်တန်းနိုင်ဖို့လိုတယ်အဓိကကြားရဆိုသူကမြင်တာအဲ့တော့သူသားကြီးကိုစစ်တပ်ထည့်ထားတယ်နောက်ကဘယ်တော့သွားအခမ်းအနားတွေတိုင်းမှာသူသားကိုပြတာလေအကုန်လုံးနဲ့မိတ်ဆက်ထားပြီးတယ်တေချာပေါ့သူဒီဒီလူသားမရှိတော့ဆိုရင်လက်ရှိသမရသာမရှိတော့ဆိုရင်သူသားအကြီးဒီသမရဖြစ်လာမယ်ဆိုပြီးတနိုင်ငံလုံးကတည်နေကြပဲအချိန်မှာဒါမှတက်တဲ့ဆန်တည့်ရလဲကြောင်းကားတိုင်းမှုဖြစ်ပြီးတော့သူသားအကြီးကတည်သွားပါအဲ့ဒီအချိန်မှာအခုသမရဖြစ်နေတဲ့သားအလက်ကဘယ်ရောက်နေလဲဆိုတော့ UK ကိုရောက်နေတာပါသူက UK မှာလန်ဒန်မှာကြောင်းတက်နေတာပါမျက်လုံးဆရာပေါ်မှာသူကနိုင်ငံနဲ့လုံးဝမပတ်သက်ဘူးသူ့ကိုတနိုင်ငံလုံးကကြတော့တည်တယ်သားအလက်ကငပြော့ဒီကောင်မရအောင်ဒီကောင်တော့လုံးမရအောင်စိတ်မဝင်စားဘူးဒီကောင်နိုင်ငံရေးနဲ့ပတ်သက်လို့ပါလဲမပါဘူးသူကသူနေတယ်သားငယ်ရှိပါသေးတယ်သားငယ်စစ်တယ်မှာသူသားငယ်လည်းရက်ဆက်လုံးတယ်အမတမကြမ်းနေပါအောင်သူကဘာလို့ဆိုဒီနိုင်ငံနဲ့ပတ်သက်လိုက်နောက်ပိုင်းမှာဒီဆွေးနွေးပွဲတွေဘာတွေမှာဆိုရင်သူရောက်ဖောက်တော့တော့တနက်နေ့လမ်းပစ်တဲ့ဆိုတဲ့အခြေအနေပါအဲ့လောက်ဒီသူကလည်းနည်းနည်းလေးအကျဉ်းတရားမရှိဘဲရက်ဆက်တဲ့လူပါအဲ့တော့နိုင်ငံကလည်းသူသားငယ်ဆိုရင်သိမကြိုက်ကြဘူးသားလက်ကတော့ဘယ်လိုလဲဆိုတာမသိကြဘူးသူဘာလို့ဆိုနိုင်ငံနဲ့ဝေဝေးလေးနေတယ်ပုံရိပ်ကလည်းအတော်လေးလိုက်ဝတ်တယ်သူကလမ်းထဲမှာကြောင်းတက်နေတဲ့ကောင်သူပြန်ခေါ်လိုက်တယ်မပြန်လာခဲ့ဆိုပြီးကြောင်းတက်နေတဲ့သူပြန်လာသူရဲ့အိမ်မက်တွေကဒါတော့မဖြစ်တော့ဘူးဆိုသူဖေပြန်ခေါ်တော့စီရီယာကိုပြန်လာပါအဲ့ချိန်မှာသူသားကိုအာနာပေးဖို့စီစဉ်လာပါအဲ့တော့တထောင်ခုနဲ့လဲကြောင်းသူဖေကတည်သွားပါတယ်တည်တဲ့ချိန်မှာသူ့အသက်က34နှစ်ပဲရှိသေးတယ်အသက်ကငယ်သေးတာပေါ့နော်တကယ်တကယ်စီရီယာရဲ့ဖွဲ့စည်းပုံအရဆိုရင်အသက်40မှာသမရဖြစ်ခွင့်ရှိတယ်ဒါပေမဲ့အာနာရှင်နိုင်ငံဆိုအဲ့ဒါမခက်ပါဘူးဘာလို့ပြလိုက်လဲဆိုတော့ချက်ချင်းဖွဲ့စည်းပုံဥပဒေကိုပြင်ပလိုက်ပါတယ်တည့်ရတူမှာပြင်ပလိုက်တယ်အဲ့လောက်လွှဲတာပါဒီသမရဖြစ်ခွင့်ဒီအသက်40မှာအသက်34လေးသမရဖြစ်လို့ရဆိုပြတော့နောက်ဆုံးသူသမရဖြစ်လာလန်ဒန်မှာကြောင်းတက်လာတဲ့အနောက်နိုင်ငံတွေမှာကြောင်းတက်လာတဲ့ကြောင့်အယူဝါဒအပြင်သူကနည်းနည်းလေးပြော့ပြောင်းပါတယ်ဒီမိုကရေစီဘက်ကိုသွားမယ်နိုင်ငံရဲ့အခုအခြေအနေကပြည်သူရဲ့လုံးဝမကျေနပ်ကြောင်းသူတို့ဒီမျိုးရိုးကတောက်လျှောက်ယူလာအဲ့တော့ပြောင်းလဲမယ်သူ့လက်ထက်မှာပြောင်းလဲမယ်ဆိုပြည်သူရဲ့မျှော်လင့်ကြတယ်သူကိုယ်တိုင်လည်းပြောင်းလဲမယ်ပုံစံပဲဒါပေမဲ့တကယ်တကယ်လက်တွေ့မှာတော့ဘလို့မှမဖြစ်တာဘာလို့လဲဆိုတော့ဒီသူ့ဖီလက်ထက်ကနေတိဆောက်ခဲ့တဲ့စနစ်ကြီးတစ်ခုဟိုလက်စားမှုတွေအကျင့်ပြတ်ချစားမှုတွေနောက်တစ်ခါစစ်တပ်ကနေပြီးတော့ထိန်းထားတဲ့အာဏာပုံစံတွေဟာရုပ်တရက်ဘလို့မှပြောင်းလဲမှာဖြစ်နိုင်ဆိုတော့သူတကယ်တကယ်လက်တွေ့လဲကြောင်းသူကသိလာဆိုဘက်မှာတော့ပြည်သူကဂရိပီးတယ်ကျင်တော့ပေါ့နော်အာပြည်သူကပထမတစ်ချက်မျောလင်းကြတယ်ဟာဟုတ်ပြီအာနာရှင်ရဲ့သားဆိုပေမဲ့သူ့ပုံစံနည်းနည်းလေးပုံစံကွဲတယ်အကြောင်းလည်းနိုင်ငံခြားမှာတက်လာတယ်ဟုတ်ပြီဒီတစ်ခါတော့အပြောင်းလဲမျောလင်းလို့ရမလားမသိဘူးဆိုမျောလင်းကြဒါပေမဲ့တကယ်တကယ်ကြည့်လိုက်တော့ဘေးပတ်ဝန်းကျင်မှာရှိတဲ့လူတွေကတော့ရှော့ဒီနိုင်ငံအုပ်ချုပ်ခဲ့တဲ့ထားပါတော့ဝင်ကြီးတွေနောက်တော့အစိုးရအဖွဲ့တွေအားလုံးကအရင်တော့ပုံစံလူကြီးတွေပဲသူကဘလို့မှသူတို့လက်ရှိရတဲ့အာနာကိုလည်းလက်မလွတ်ချင်ဘူးဟုတ်ကပုံစံပြောင်းဖို့ဆိုတာလည်းမဖြစ်နိုင်တော့အဲ့ဒီအသက်ရွယ်ရင်းနဲ့ပြည်သူဒုက္ခတာမသိဘူးသူတို့အဆင်ပြေနေပြီးရောဆိုတဲ့ပုံစံတွေကများလာအဲ့တော့ပြည်သူကမကျေနပ်မှုတွေပို့ပြီးတော့များလာဟုတ်လဲဘယ်လိုဖြစ်လာလဲဆိုတော့2010လဲကြောင်း RN ဒေါ်လာကြီးဖြစ်လာတယ် RN ဒေါ်လာကြီးကဒီတူနီရှားတို့နောက်တစ်ခါအီဂျစ်တို့မှာအာနာရှင်တွေပြုတ်ကြကြတယ်တော့လီဗျားမှာလည်းပြုတ်ကြအောင်နော်ဂဒါဖီတို့ပါတော့လီဗျားကလည်းပုံစံကွဲတာပေါ့နော်နောက်ပိုင်းမှာဖြစ်လာအဲ့ချိန်မှာစီးရီးယားကိုလည်းထင်တဲ့အတိုင်းပဲရောက်ချလာ
မကျောင်းသားတွေကနေပြောဟာငါတို့နိုင်ငံလွတ်မြောက်ဖို့အတွက်ငါတို့လည်းဒီလိုပုံစံလွတ်လပ်ခွင့်ကိုလိုချင်လိုက်တာသူများနိုင်ငံတွေဒီလိုမျိုးဖြစ်သွားပြီအဲ့တော့ငါတို့လည်းစူးစမ်းရမယ်ဆိုတော့အဲ့ချိန်မှာတော့ဒီကျောင်းသားတွေအကျောင်းနေရာမှာစာရေးလိုက်တာပေါ့နော်အာဆက်အဆူအောင်ဆန့်ကျင်တဲ့စာရေးတာဘာဖြစ်လဲဆိုတော့ချက်ချင်းဖမ်းတယ်ဖမ်းကျောင်းသားတွေကိုဖမ်းတယ်နှိပ်စက်တယ်ဒုက္ခပေးတယ်နောက်ကတပ်ပစ်တာတွေပါလေလှုပ်လာအဲ့နဲ့ပြည်သူတွေတဖြည်းဖြည်းအုံကြွားလာဟိုတနိုင်ငံလုံးဒီဘက်အုံကြွားလာအဲ့ချိန်မှာကဲပြည်သူအုံကြွားလာပြီဆိုအာနာရှင်နဲ့ဘာလုပ်လဲဆိုတော့ပထမအဆင့်အနေနဲ့တော့လုံးဝစစ်ပွဲမဖြစ်သေးဘူးအဲ့ချိန်မှာစီးရီးယားမှာတည်ငြိမ်မဲ့ရှိသေးတဲ့နိုင်ငံပုံစံအုပ်ချုပ်နေတဲ့ပုံစံအပြည်သူရဲ့တဖြည်းဖြည်းအုံကြွလာခြင်းမတော်ငင်းရဆန္ဒပြရတယ်ဆိုရင်ဟာသူ့အဖေလက်ထက်ကဒါလှုပ်တဲ့ဒီရှိတယ်သူ့အဖေလက်ထက်ကလည်းအဲ့လိုပဲမြို့ကိုဝိုင်းပြီးတော့ပိတ်ပြီးတော့ဒီကလုံးပြချပလိုက်တယ်ဆိုတဲ့ပုံစံမှာသူ့လက်ထက်မှာအဲ့လိုပဲအဲ့မှာတကယ်အရေးကြီးတဲ့အဖွဲတွေပေါ့နော်တကယ်ဟိုဒီအထူးသဖြင့်အထူးစစ်စင်ကြီးအဖွဲလို့ဟာပြောတယ်သူ့ညီကကင်တာတာပါတော်ကတူဦးလေးတွေလည်းအဲ့လိုပဲတူဦးလေးဆိုတဲ့ထောက်လန်းရဲ့အကြီးကြီးတကယ်ထိပ်ပိုင်းအရာရှိအကုန်လုံးဟာသူတို့အမျိုးတွေပဲသူတို့ဒီသမရပျက်စီးသွားဖို့ဒီအုပ်ချုပ်ရေးသူတို့အုပ်ချုပ်နေတဲ့နိုင်ငံသူတို့ပုံစံသူတို့ဘဝအခြေအနေအပြောင်းလဲဖြစ်ဖို့သူကလုံးဝလက်မကောင်အဲ့တော့ဘာဖြစ်လဲဆိုတော့အမေကသူတို့စီကတိုက်ရိုက်လာတာပါစစ်သားတွေအမေပြေးလိုက်တယ်သူတို့အမေကဘာလဲဆိုတော့ဟုတ်ပြီငင်းရဲဆိုတာဆန္ဒပြတယ်ဗါနေပြောဖို့နေတယ်လောဆယ်ပြက်လိုက်ဘသူ့ကိုထိထိလူတွေကိုပြက်လိုက်ပြစ်ပြစ်ဆိုလို့ရှိလို့ရှင်တည်သွားပြီဆိုလို့ရှိလို့ရှင်ကြောက်သွားမယ်အဲ့တော့သူတို့ဒီဒီလောက်ပေးဆမ်းမှုရှိတယ်မင်းတို့အဲ့ဒါကိုကျေနပ်လားအဲ့ဒါဆိုရင်ဆန္ဒပြငါတို့တော့ပြက်မှာပဲဆိုတဲ့အခြေအနေကိုစပြီးတော့လုပ်တော့အဲ့ကျမှာစစ်တပ်ဆိုမဲ့ပြည်သူတွေကဆွန်နီမွတ်စလင်တွေအများစစ်တပ်ထဲမှာလည်းဆွန်နီမွတ်စလင်တွေအများကြီးရှိတယ်။အဲ့တော့သူတို့အချင်းချင်းပြစ်မယ်သူတို့အမျိုးမျိုးအချင်းချင်းပြစ်ရတယ်ဆိုတာဒီအာဏာရှင်လူတစုချောင်းဆိုတာအဖြစ်မခံတာ။အဲ့တော့ပြည်သူတွေကဘာလို့ကြောက်လဲဆိုတော့ဟာငါတို့နေပြည်ငါတို့မြို့ကိုစစ်တပ်ကမဝင်လာအောင်ဆိုပြီးတော့တာဝယ်ဖို့တွေလုပ်ရတာ။အဲ့တော့ဆိုငါတို့ဆန္ဒပြနေတယ်အဲ့တော့ငါတို့ဝင်ဖမ်းတာလေညာဘက်တကြဝင်ဖမ်းတယ်။အဲ့တော့ငါတို့နေရာကိုငါတို့မြို့အဝင်မခံဘူးဆိုပြီးတော့ပြည်သူတွေကကင်းစောက်တဲ့ပုံစံနဲ့စောက်လာ။အဲ့တော့ပြန်လာပြီဆိုတိုက်ထုတ်ဖို့စီစဉ်ကြ။အဲ့တော့အဲ့မှာစစ်တပ်တွေကလည်းပူးပေါင်းလာတယ်အော်ကုနာစစ်သားတွေကမပြစ်ချင်သူတို့အမေကပြစ်ခိုင်းနေပြီမပြစ်ချင်တော့ပေါင်းလာအဲ့တော့လက်လက်တွေပါပါလာစစ်သားတွေကကြတော့နောက်တော့ကရဲတွေကပေါင်းလာနောက်တော့ကဒီဆရာဝန်တွေကျောင်းဆရာတွေကအကုန်လုံးပူးပေါင်းလာတဲ့အခြေအနေတစ်ခုဖြစ်လာအဲ့တော့အဲ့ချိန်မှာပြည်တွင်းစစ်ကဖြစ်ကြဆအဲ့ချိန်မှာဆပြီးတော့ဖြစ်ပြီအဲ့လိုမျိုးဒီအာဆက်အစိုးရဆန့်ကျင်တဲ့လူတွေကတဖြည်းဖြည်းအားလက်နက်ကန်တော်လန်မှာဖြစ်မှာပါလားဆိုတော့တည်လာရတယ်အဲ့တော့လက်နက်ကန်တော်လန်ကြီးပုံပေါ်လာတယ်ဆလာတယ်အဲ့ဒီမှာဒီအာဆက်အစိုးရဆန့်ကျင်တဲ့အဖွဲ့တွေကတဖြည်းဖြည်းပူးပေါင်းပြီးတော့စီးရီးယားလွတ်မြောက်ရေးတပ်မတော်ဆိုပြီးတော့ဖြစ်လာအဲ့ချိန်မှာသူတို့တွေကိုလက်နက်ငွေကြေးအကူအညီဘယ်သူတွေကပေးလဲဆိုတော့တူရကီတို့အမေရိကန်တို့ကပေးရပါဘာဖြစ်လို့လဲဆိုတော့သူတို့ရွေကြရရှင်မှာဒီအာဆက်အစိုးရပြုတ်ကျသွားမယ်အာဆက်အစိုးရဒီအာဏာရှင်အစိုးရဖြစ်တဲ့ပြည်သူကိုအပြစ်မဲ့ပြည်သူကိုအင်အားအလုံးကျုံတုံးပြီးတော့တပ်ဖြတ်တာတွေလုပ်တယ်ဒါကသူတို့ရဲ့ပုံစံကဒီနိုင်ငံကိုဒီပုံစံနဲ့အုပ်ချုပ်မယ်ဆိုရင်ပြည်သူတွေပို့ပြီးဒုက္ခရောက်မယ်ဆိုတဲ့စဉ်းစားတဲ့ပုံစံမှာအဲ့ဒီချိန်တုန်းကဟုတ်ပြီဟိုဘက်ကဒီလူမျိုးတွေအတွက်ဒါသူတို့ရဲ့တရားပြတ်တမှုအတွက်တောင်းဆိုနေကြတာဆိုပြီးတော့ဒါအနောက်နိုင်ငံတွေအဲ့လိုမျိုးထောက်ပံ့ခဲ့တာပါဒီအစိုးပိုင်းကာလတွေမှာအဲ့ဒီမှာဒီပြဿနာတွေကိုအဓိကကြီးထွားလာစေမယ့်အကြောင်းအရာတစ်ခုကဘာလဲဆိုတော့စီးရွားနိုင်ငံတွေကိုလက်နက်တွေအများကြီးစီးဝင်တာပါအဲ့တော့နိုင်ငံတကာနီးမျိုးမျိုးနဲ့ထောက်ပံ့တဲ့လက်နက်တွေကအဲ့ဒီကိုရောက်လာအဲ့ချိန်မှာဟာစီးရွားနိုင်ငံမှာပြည်တွင်းစစ်ကလည်းဖြစ်နေတယ်တကယ်လို့စီးရွားနိုင်ငံနဲ့တွားမယ်ဆိုရင်တော့ငါတို့လက်နက်တွေရမယ်ဆိုပြီးတော့ဒီဘေးပုံဝင်ကျင်နိုင်ငံကဒါအကြမ်းဖက်ဖွဲ့စည်းရလူတွေရောပုံစံအမျိုးမျိုးနဲ့ရောက်ရှိလာတာပါအဲ့မှာသူတို့လည်းဝင်တိုက်ကြတယ်ဒါရွေချက်အမျိုးမျိုးနဲ့အဘဘကနေဝင်တိုက်ကြတယ်အဲ့တော့လက်နက်တွေရလာတယ်အဲ့ချိန်မှာဒီ Al Qaeda ကလည်းရောက်လာနောက်တော့ IS ဆိုတာအဲ့ချိန်မှာဆက်ပြီးတော့ဖြစ်ပေါ်လာပြီအဲ့တော့စီးရီးယားနိုင်ငံတဖြည်းဖြည်းဒီစီးရီးယားအစိုးရထိန်းချုပ်မှုနေပြီတဖြည်းဖြည်းနေလာဟောတိမ်မူကြခင်မှာအာဆက်အစိုးရပြုတ်တော့မယ်ဆိုတဲ့အခြေအနေထိဖြစ်သွားတဲ့အခြေအနေမျိုးကြုံခဲ့ဘူးလေအထူးသဖြင့်ဒီ IS ပေါ့နော် Islamic နိုင်ငံတော်ဆိုတာသူတို့တွေကနေပြည်ပိုင်ဆိုင်မှုတော်တော်လေးကိုများလာအဲ့ချိန်မှာအချိန်အခါအဖြစ်ကြည့်မယ်ဆိုလို့ရှိရင်တော့ American လည်းဝင်မပါခြင်းတော့ဘာလို့လဲဆိုတော့သူတို့ဒီဤရက်စစ်ပွဲပြီးတာမှမကြသေးဘူးဤရက်စစ်ပွဲကလည်းသူတို့အကြီးကြီးနောင်တရတာလေဟာမှားသွားတဲ့စစ်ပွဲတစ်ခုဆိုပြီးတော့ဒါပြည်ပမှာပေါ်ပေါ်တင်တင်မဝင်ခံပေမဲ့သူတို့အစိုးရအပိုင်းအဖွဲ့အစည်းအဲ့လိုမျိုးခံစားနေရတာပါအဲ့ချိန်မှာအဲ့တော့အဲ့ဒေသတွေမှာဖြစ်တဲ့ကိစ္စတွေတော်တော်များများဟောအဲ့ဒေသပုံဝင်ကြီးရဲ့နိုင်ငံတွေနဲ့ပဲရှင်းပလိစေဒါရိုက်ကြည့်ဝင်ပါတော့သူတို့သူ့နိုင်ငံစစ်သားအသေးမကန်တော့ဆိုပြီးအတွေးခုံမျိုးပါအဲ့ချိန်မှာအမေရိကန်ဒီတိုင်းလွှတ်ထားမယ်ဆိုရင်တော့ IS အဖွဲ့ဟာဒီပုံဝင်ကြီးနိုင်ငံတွေမှာပေါ့တကဘာလုံးကရိုက်ခတ်မှုရှိနိုင်တယ်တကဘာလုံးကလည်းဟာကြောက်လန့်တကြဖြစ်နေပြီအမတမရက်ဆက်တယ်တူးတဲ့လူကိုဖမ်းတယ်တတ်တယ်ရှင်းပြမယ်ဆိုဘာသာတူရဲ့လူတွေဆိုရင်တော့အလုတ်မပေးဘူးသူတို့နဲ့ပုံစံကွဲတဲ့ဆိုရင်နောက်တစ်ခါကလေးတွေအစားငငယ်တွေကနေပြီးတော့ဒါတိမ်သွင်းလာတယ်ပုံစံမျိုးမျိုးနဲ့အဲ့ဒါဆိုရင်တော့တကဘာလုံးကလည်းအာ IS ကိုနှိမ်နှင်းမရမယ်ဆိုတာဖြစ်လာဒါပေမဲ့ဘယ်လိုနှိမ်နှင်းမလဲအဲ့တော့အမေရိကဝင်လဲမပါခြင်းတော့ဘာလို့ဆိုတော့ IDF ဥပမာရှိနေဒါပေမဲ့လည်းဒီအောင်နှိမ်နှင်းမှုကသူ့မှာတာဝန်တစ်ခုလို့သူကခံစားနေဘာလို့ဆိုသူတို့လုံခြုံရေးအတွက်ထိခိုက်မှုတွေဖြစ်လာမယ်ကြိုင်းအဲ့တော့ဘာလို့လဲဆိုတော့ဘာလို့သွားမြင်လဲဆိုတော့ခုနကတော့ cut လူမျိုးတွေပါ cut လူမျိုးတွေကလူမျိုးစုတစုအဖြစ်ရှိတယ်နောက်တစ်ခါခုန IS နဲ့လည်းရန်သူပဲဟုတ်ပြီသူတို့ဟိုအကူအညီတောင်းမယ်ဆိုရင်တော့ဒါအဆင်ပြေတယ်ဆိုပြီးတော့အမေရိကန်စဉ်းစားတာပါနောက်တစ်ခါဘာသာရဲ့အယူဆအားဖြင့်လဲသူတို့ကဟိုအဲ့လောက်ကြီး
အဆုံးမရဘူးကတ်တရာတကသူနာမည်အပြင်လည်းအဲ့လိုမျိုးပေါ့နော်စီးရီးယားဒီမိုကရက်တစ်ဖော့စ်ပေါ့နော်အဲ့ဒီတော့ဒီမိုကရက်တစ်ကလည်းပါသေးတယ်အဲ့တော့အမေရိကန်လည်းသဘောကျတာပေါ့နော်အဲ့တော့ကတ်လူမျိုးတွေကလန်ဒန်အကြီးကြီးထောက်ပံ့ပေးတာပါဘယ်လိုပေးလဲဆိုတော့လေနဲ့သွားတယ်နော်အဲ့ဒီဒေတာကိုလေဘွားနေပြီးတော့တနတ်တွေကိုဒီတိုင်းလေထီးနဲ့ချပေးတာပါအဲ့ဒီအဆင့်လောက်ပါနောက်တော့အမေရိကန်စစ်တင်တဲ့နေရာတွေပေးတယ်ကတ်လူမျိုးပေးပြီးတော့အက်စ်ကိုဘယ်လိုတိုက်မလဲပြီးရင်ဘယ်လိုမျိုးဒီစနစ်နဲ့လုပ်မလဲဆိုတာညှိပြီးတော့လုပ်ကြတာပါအဲ့မှာတိုက်တဲ့ပုံစံအမေရိကန်အပေါ်ကနေဘုံကျဲပါတယ်အောက်မှာကတ်လူမျိုးတွေကနေပြီးတော့အက်စ်ကိုအသေးခံပြီးတိုက်တာပါအဲ့တော့ကတ်လူမျိုးအမြော်များတေးရအမေပြန်မှာသူကတိုက်တယ်အဲ့တော့ဩဘာမားလက်ထက်ပေါ့နော်ဩဘာမားသူအထက်ကသူ့ရဲ့ယူရတီ IS ကိုနှိမ်နေမယ်သူ့လက်ထက်မှာအပြီးဖြတ်မယ်အမြင့်ဖြတ်မယ်မဟုတ်ရင်ဒီပုံစံနဲ့ဆိုမလို့အဲ့ဒီမှာနိုင်ငံတကာကလည်းတော်တော်လေးအာယုံဆိုင်နေအဲ့ဒီကိစ္စနိုင်ငံတကာအဖွဲ့တွေကလည်းဝင်တိုက်နေတာပဲဒီ IS ဒီ Islamic နိုင်ငံတော့ပြိုပြတ်သွားအောင်ဆိုပြီးဒါပေမဲ့သူကတအားအင်အားကြီးနေလက်နက်တွေကလည်းမျိုးစုံရလာနောက်တော့ကရေနံတွေပါတွေကအစားသူတို့မှာထိမ့်ချုပ်ပြီးတော့ပတ်စံတွေကလည်းဝင်ငွေတွေကလည်းရတယ်အဲ့လိုအခြေအနေပါအဲ့မှာခုနကကတ်လူမျိုးတွေဟာသူတို့ကဘာဖြစ်လို့အဲ့လောက်အသေးခံပြီးတိုက်ရလဲဆိုတော့သူတို့အိမ်မက်ကအကောင့်တွေပေါ်တော့မရှိဘူးသူတို့ထင်နေတာပါငါတို့အခုတနက်ဒီနဲ့အခုရလာပြီအမေရိကန်ထောက်ပံ့ပေးတယ်ငါတို့အသေးခံပြီးတော့ပြစ်တယ်အဲ့တော့စီးရီးယားဒေသနေပြီးတော့ဒီစီးရီးယားနိုင်ငံတွေကနေပြီးတော့တခြားဒေသမှာလည်းဒီအစ္စလာမ်နိုင်ငံတော်ကဒီ IS ကနေပြီးတော့နေပြည်ထင်းသိမ်းတာအဲ့တော့သူတို့တွေကိုတတ်ထုတ်လိုက်နိုင်မယ်ဆိုရင်ငါတို့အမေရိကန်အထောက်ပံ့လည်းပေးမယ်ငါတို့လုတ်ခဲ့တဲ့ဒီအားကြောင့်ငါတို့နိုင်ငံတော်ပြန်တီထောင်ခွင့်ပေးမှာပဲငါတို့နိုင်ငံတီထောင်မယ်ဆိုရင်တော့အမေရိကန်နောက်ကွယ်နဲ့ထောက်ပံ့ပေးမှာပဲလေသူတို့အိမ်မက်ပါအဲ့ဒါဘယ်ငါတို့ Israel လိုမျိုးဖြစ်လာမယ်ပေါ့နော်အဲ့ဒီနေရာဒေသမှာနိုင်ငံတစ်ခုရလာပြီဆိုတော့ယုံကြည်တာပေါ့အဲ့တော့အသေးခံပြီးတော့တိုက်တာမိမတွေကစတနက်ကံပြီးတော့တိုက်တာပါကဲလူမျိုးတွေအဲ့တော့တက်လူမျိုးအသေးပြော့များလဲဆိုပေမဲ့ဒီ IS ကလည်းပျောက်တော့ကိုဖြစ်လာတယ်အဲ့လိုအခြေအနေပါအမေရိကန်ဘုံကျဲတယ်ထိရောက်တယ်နောက်တစ်ခါအောက်ကနေကတ်ကတိုက်တယ်ဖြည်းဖြည်းပျောက်ခံနေမှကြာဘာဖြစ်လာလဲဆိုတော့ Obama လက်ထက်ကသူသမ္မတတန်ကုံဆုံးသွား Donald Trump တက်လာအဲ့ချိန်မှာ Donald Trump တက်တဲ့ချိန်မှာဒီ IS ကပျောက်တော့ဖြစ်သွားပြီပေါ့နော်နေငယ်ပဲကျင်တော့အဲ့ချိန်မှာသူကဘယ်လိုစဉ်းစားလဲဆိုတော့ Donald Trump ကဟာအမေရိကန်တွေဘာဖြစ်လို့အဲ့နေရာမှာရှိနေတာလဲဘာဖြစ်လို့အဲ့ကတ်လူမျိုးတွေထောက်ပံ့ပေးနေတာလဲအဲ့နေရာဒေသတွေသူတို့ကသူတို့ရှင်းပလိစေအမေရိကန်အကျိုးစီးပွားနဲ့မဆိုင်ဘူးငါတို့အမေရိကန်တွေနောက်ပြန်ဆုတ်မဆိုဘူးတော့အမေရိကန်တွေကစီးရီးယားနေပြီးတော့ထွက်ခွာလာတာပါကက်လူမျိုးတွေကိုငွေကြီးအထောက်ပံ့လက်နက်အထောက်ပံ့နှီးပညာအထောက်ပံ့ပေါ့စစ်တင်တန်းတွေပါလေပြီးတော့အကုန်လုံးရပ်လိုက်တာပါအဆက်အသွယ်ဖျက်ပလိုက်တယ်ကက်လူမျိုးအဲ့နေရာမှာရုရှားတွေကလည်းရှိတယ်အဲ့တော့ဟုတ်ပြီရုရှားတွေမင်းတို့စီးရီးယားအခုအာဆက်အစိုးရပဲပေါ့နော်အာဆက်အစိုးရနဲ့ကြည်ပြီးတော့မင်းတို့ကတော့အဲ့နေရာတောင်ထိမ့်သိမ်းကြဆိုပြီးတော့ရှင်းပြောမယ်ဆိုလို့ရှင်တော့ဒီအရင်တော့အမေရိကန်တွေအာဆက်အစိုးရလုံးဝသဘောမတူဆိုမဲ့ဒေါ်နယ်ထရမ့်လက်ထက်မှာသူကလက်ခံလိုက်တယ်အာဆက်အစိုးရလက်ခံပြီးတော့ဟုတ်ပြီမင်းအဲ့နိုင်ငံကဘာပဲအုပ်ချုပ်ငါတို့ဝင်မပါတော့ဆိုပြီးထားခဲ့လိုက်တာအဲ့ချိန်မှာအကြီးကြီးဒုက္ခကိုပြီးခံစားသွားတာတစ္ဆာပေါက်ခံလာဘူးသူလဲဆိုကျွန်တော်ကတ်လူမျိုးတွေပါသူတို့ရဲ့အိမ်မက်တွေဒီလုံးဝပျက်စီးသွားတာငါတို့ကတ်စတန်ပေါ့နော်ငါတို့ကတ်လူမျိုးတွေစုတိုင်းနိုင်ငံအဖြစ်တည်ထောင်မှုဆိုအမေရိကန်လုံးဝမထောက်ပံ့ပြီးတော့ငါတို့ကတော့အသေးခံပြီးတိုက်လိုက်ရတာပေါ့နော်အဲ့တော့သူတို့လုံးဝရင်ခွဲပလက်တွေဖြစ်သွားတာပေါ့အဲ့ချိန်မှာဒီကတ်တွေကအရှင်းပြောမစလုံးဝမသိကြအောင်ဆောင်လိုက်တာကတ်တွေကိုမင်းတို့အဲ့အရာကြီးပြီးခဲ့ပြီဆိုတဲ့ပုံစံမျိုးတွေပေါ့နော်အမတကဘာလုံးတနာပြီမှလည်းဘာမှလုပ်လို့မရဒါပေမဲ့ Donald Trump ကိုဒေါသထွက်စီအကြောင်းတစ်ခုပေါ်လာအဲ့ဒါပါလဲဆိုတော့ဒီ asset ဆိုတာနေပြီးတော့ဓာတ်လက်နက်ကိုသွားသုံးတယ်ဓာတ်လက်နက်သုံးတဲ့အချိန်မှာဒီအထူးသဖြင့်ကလေးလေးတွေဒီမျက်လုံးတွေမှာတခါလဲဟိုမျက်ရည်တွေကျတခါအသက်ရှူတွေကျတော်တော်လေးစူးစူးဝါးခံစားရပြီးတော့တည်ကြကလေးလေးတွေအင်ဂျီကျိုးလေးနဲ့အကုန်လုံးတန်းစီပြီးတော့အမှတည်နေတဲ့ကလေးအလောင်းလေးတွေဓာတ်ပုံရိုက်ပြီးတော့နိုင်ငံတကာမီဒီယာတွေမှာတက်လာ Donald Trump ကအဲ့ဒီပုံလည်းမျိုးဒါဒေါသထွက်သွားတာငါစိတ်ပြောင်းသွားပြီဆိုတော့ချက်ချင်းမင်းအဆက်ဆိုတာမဖြစ်တော့ဘူးဆိုပြီးတော့ဒေါ်ထွန်းအမိတ်ပေးလိုက်တယ်အမေရိကန်စစ်တပ်ကိုအဲ့မှာဒီပင်လယ်တွေကနေပြီးတော့ဒုံးကျည်တွေနဲ့တောက်လျှောက်စီးရီးယားနိုင်ငံတွေကိုပြစ်တယ်ပြစ်တယ်ဆိုတာသူကသတိပေးပြီးတော့ပြစ်တာဘယ်နေရာတွေကိုပြစ်တာလဲဆိုတော့သူရဲ့ပြစ်မှတ်တွေကဓာတ်ရုပ်နဲ့တွေထားတဲ့စက်ရုံတွေတူလုံထားတဲ့နေရာတွေတို့ကအဲ့ဓာတွေကိုတည်ယူပို့ဆောင်တဲ့နေရာတွေပေါ့နော်အဲ့နေရာတွေကပြစ်မှတ်တွေကိုအတိအကျတွေပြစ်တာပေါ့သူကပြည်သူတွေမထိခိုက်အောင်ဆိုပြီးတော့အဲ့မှာဒေါ်ထွန်းကဘာပြောလဲဆိုတော့ငါတို့ဒီအီရက်လူမျိုးစီးရီးယားနိုင်ငံကိုထပ်ပြီးတော့မဝင်လာအောင်ငါရဲ့စစ်တပ်ကမဝင်လာအောင်ဆိုတာဒီချိန်မှာမင်းအဲ့လိုမျိုးဓာတ်လက်နဲ့သုံးတာတွေဒီစစ်ရာဇဝမှုတွေရက်တန့်လိုက်မယ်ဆိုရင်တော့ငါတို့မဝင်လာအောင်တကယ်လို့များအဲ့ဒါတွေမရက်တန့်ဘူးဆိုရင်တော့ဒါသတိပေးတဲ့အစင်ပဲအဲ့ဆိုရင်တော့စဉ်းစားလိမ့်မယ်ပေါ့နော်တိတိကျပြောမယ်ငါတို့မင်းတို့ပြစ်တယ်ဒါပေမဲ့တစ်ခေါက်ပဲပြစ်မယ်ဒီတစ်ခေါက်ပြစ်ပြီမင်းတို့ထပ်မပြစ်တော့ဒါပေမဲ့လုံးဝဒီလိုမျိုးအချိုးထပ်မချိုးမှလည်းဒါသတိပေးတာပါဆိုပြီးဒရန်ထွန်းလက်ထက်မှာအဲ့လိုမျိုးလုပ်လိုက်တာပေါ့နော်အဲ့လိုအခြေအနေမျိုးပါစီးရီးယားနိုင်ငံထဲမှာဖြစ်နေတဲ့အခြေအနေတွေကိုကျွန်တော်အဖွဲ့လေးနဲ့ကျွန်တော်နည်းနည်းဆက်ပြီးတော့ကြည့်လိုက်ကြအောင်ပေါ့နော်ကျွန်တော်ဒီစီးရီးယားပြည်စစ်ကိုကြည့်လိုက်မယ်ဆိုရင်တော့ပထမဆုံးဒီ asset အစိုးရရှိမှာပေါ့နော်သူကတစားကုန်တဲ့အာနာယူရတာအခုချိန်ကြီးဆိုရင်ဒါနှစ်20ကျော်ပြီပေါ့နော်ဟုတ်ပြီသူတို့အာရက်နိုယူတိုလွန်ရဲ့နေဆက်ပြီးတော့တိုက်ခိုက်နေတဲ့အတိုက်ခံအဖွဲ့တွေရှိတာပေါ့နော်အဲသူတို့ကဒါစီးရလွတ်မြောက်ရေးတက်မလို့ဆိုမဲ့တဖွဲ့တည်းမဟုတ်ပေါ့အဖွဲ့တွေအများကြီးရှိတာပါဟုတ်ပြီသူတို့ရဲ့နောက်ကွယ်မှာနောက်ခံမှာဘယ်သူတွေရှိလဲဆိုတော့ပထမဆုံးဆော်ရီအာရေဗျတို့ကာတာတို့ရှိတာပါအဲပင်လယ်ကွေ့ပေါ့နော်ပတ်စံချမ်းသာတဲ့နိုင်ငံတွေပါရင်းနှီးနေတာအထွတ်ပြီးအကြီးကြီးချမ်းသာဟုတ်ပြီသူတို့ကဘာဖြစ်လို့ထောက်ပံ့ပေးရလဲဆိုတော့သူတို့ဒီဆွန်နီမွတ်စလင်ပါခင်ဗျအဲ
တော့ဆူနီဘူအာဆတ်ဆိုတာဒီခုနကတော့ဆူနီမဟုတ်ပါရှီယာပါခင်ဗျအဲ့တော့ပုံစံချင်းကမတူနော်တိုက်ခတ်နေရတဲ့သူတော်တော်များများဒီဆူနီတိုက်ခတ်ရေးသမားတွေပေါ့နော်အဲ့ဒါကြောင့်မို့သူတို့ကပတ်စံတားအချမ်းသာတကြောင်သူတို့ကလည်းထောက်ပံ့ပေးပါတယ်သူရဲ့ရွေချက်ကတော့ဘာသာမတူတဲ့အတွက်ကြောင့်ပါဟုတ်အဓိကအပြင်ဟုတ်ပြီဒီအစိုးရဒီလူနေစုဖြစ်ပြီးတော့ငါတို့ဒီဆူနီတွေကနှိပ်ကွပ်ခံနေရတယ်အဲ့တို့ကြောင့်ငါတို့ကအများစုဖြစ်တဲ့မင်းတို့ထောက်ပံ့ပေးမယ်မင်းတို့လို့တာဒီတရားမျှတတယ်ဆိုပြီးတော့နောက်ကွယ်နေအဲ့လိုပါနေရပါအဲ့နိုင်ငံနေရပါဘောနော်နောက်တစ်ခုကကြတော့ဒီတူရကီတို့နောက်တစ်ခါအမေရိကန်တို့ရှိမယ်သူတို့ကကြတော့ထောက်ပံ့ပေးရဒီကုနာအတိုက်ခံအဖွဲ့တွေကိုပဲဘာလို့ထောက်ပံ့ပေးလဲဆိုတော့အာဆက်ဒီအာနာရှင်ဖြစ်တယ်အဲ့အာနာရှင်ပြုတ်ကျသွားမယ်အဲ့လိုရွေချက်နေပါအဲ့တော့အမေရိကန်ဒီအဲ့ဒီမှာထောက်ပံ့နေဆိုတော့ရွေးရွေးထောက်ပံ့တာအတိုက်ခံအဖွဲ့တွေမှာဒီဘာသာရေးအစိုးမရောက်တဲ့သူတွေပေါ့နော်အလေလက်လမ်းစဉ်ကိုလိုက်တဲ့လူတွေပဲအဓိကထားပြီးထောက်ပံ့တာပါခင်ဗျအဲ့ဒီအတိုက်ခံအဖွဲ့တွေမှာဟုတ်ပြီတူရကီကကြတော့သူတို့လည်းအဲ့လိုပဲသူ့နေပြီးအနီးအနားမှာရှိတဲ့နောက်တစ်ခါသူတို့နဲ့အဆင်ပြေတဲ့ဒါအတိုက်ခံအဖွဲ့တွေကိုပဲသူတို့ကထောက်ပံ့တာပါခင်ဗျအဲ့ဒီမှာဒီကုနာအတိုက်ခံအဖွဲ့တွေကအာဆက်အစိုးရနဲ့လည်းတိုက်သူတို့တစ်ဖက်မှာလည်း IS နဲ့လည်းတိုက်ပါတယ် IS ကတော့အဖွဲ့တိုင်းနဲ့တိုက်တာပါဟုတ်ပြီအဲ့ဒီမှာတက်ကဘယ်သူရှိလဲဆိုတော့ Al-Qaeda လည်းရှိပါတယ်ခင်ဗျ Al-Qaeda ဆိုတော့တကယ်တကယ်လက်ရှိချိန်မှာတော့အဲ့နာမည်နဲ့မဟုတ်တော့ဒီ Al-Qaeda ကနေဆင်းသက်လာတဲ့အဖွဲ့ခွဲပါတခြားနာမည်နဲ့ပါသူတို့လည်းဒီအဆက်အစိုးရအဖွဲ့နဲ့အတိုက်ခံလုပ်ပြီးတော့စစ်ဖြစ်နေတဲ့အခြေအနေတစ်ခုပါပဲခင်ဗျဟုတ်ပြီဒီအဆက်အစိုးရကြတော့ Okay ဘယ်သူတွေထောက်ပံ့ပေးလဲဆိုတော့ကျွန်ရုရှားထောက်ပံ့ပေးတာပါဟုတ်ပြီအဲ့ဒီမှာဒီရုရှားနိုင်ငံကဘာဖြစ်လို့စီးရီးယားအစိုးရဒီအဆက်အစိုးရဘက်ကနေဝင်ပါလဲဆိုတော့ကျွန်သူ့ရဲ့အကျိုးစီးပွားရှိလို့ပါအရင်တည်းကရှိတာပါအရေးပါတဲ့နေရာဒေသနှစ်ခုပါလေဒက်စကန်ရဲ့ရေဒက်စကန်ရဲ့ရှိတာပါသူတို့ရေဒက်စကန်ကသူတို့အတွက်တော်တော်လေးအရေးပါတယ်ပြောလဲရုရှားနိုင်ငံအတွက်ဆိုတော့ရုရှားနိုင်ငံပထဝီနိုင်ငံရဲ့ကြည့်မယ်ဆိုရင်သူဒီစိတ်ကန်းတော်တော်များများစောင်းတီချာရေခဲနေတယ်တုံးလို့မရအောင်အဲ့တော့ဒီမီရေးပင်နယ်ထဲမှာရှိတဲ့စီးရီးယားနိုင်ငံပိုင်တဲ့ဒီရုရှားရေဒက်စကန်သူတို့အတွက်တော်တော်လေးအသုံးတည်တယ်ဆိုတော့ဒီပင်လယ်နယ်ထဲမှာဆစ်စင်လို့မယ်ဆိုရင်လည်းအနီးနားပြန်လာမယ်ဆိုလို့ရှိရင်ဒီမီရေးပင်လယ်ထဲကအိတ်စကန်အကောင်းဆုံးအသင့်တော်ဆုံးပါဟုတ်ကဲ့နေတုံးနဲ့ဆစ်ဖြစ်မယ်ဆိုရင်လည်းအဲ့နေရာဒေသတော်တော်လေးအရေးပါတယ်ရှင်သူတို့ဒီစီးရီးယားနဲ့ကပ်နေတဲ့နေရာဒီလေတူရကီဒီလေဒါနေတိုဖွဲ့ဝင်နိုင်ငံပဲပေါ့နော်အဲ့တော့တော့ကဒီနေတိုကဂျာတဲ့မှာဒီမြေတဲ့ပင်လယ်နဲ့ပင်လယ်နဲ့ကိုဒီအချုပ်ပွိုင်းလို့ခေါ်တာပေါ့နော်အရင်တော့ကျွန်တော်ပထဝီနိုင်ငံနဲ့ပတ်သက်တဲ့ဗီဒီယိုမှာပြောခဲ့ပြီးပါအဲ့နေရာတွေတော့နေတိုဖွဲ့ဝင်နိုင်ငံနဲ့ထိန်းထားတယ်ဆိုပေမဲ့ရုရှားဒီလေအဲ့နေရာဒီသားမှာသွားလာခြင်းနဲ့ဆိုရင်တော်လို့စီးရီးယားနိုင်ငံရေဒက်စကန်သူတို့အရေးပါတယ်အသုံးတဲတာပါအဲ့ဒါကိုဘယ်လိုမှလက်မလွတ်နိုင်ပါဘူးတကယ်လို့စီးရီးယားဆိုတာဒီအဆက်ဆိုတာပြုတ်ကျသွားမယ်ဆိုလို့ရှိရင်အဲ့ဒါတွေကဘယ်လိုအပြောလဲဖြစ်သွားမှာဆိုတော့ပြောလို့မရတော့ကဒီအရှိလက်ပိုင်းဒေသမှာရုရှားနဲ့အဆင်ပြေတာဆိုလို့အဲ့ဒီချိန်တော့စီးရီးယားတခုပဲရှိတာပါကျွန်တော်နိုင်ငံတွေတော်တော်များဥမာဆော်ဒီအာရေဗျာပဲကြီးကြီးနောက်တစ်ခါတခြားကာတာရော UAE တို့ပဲကြီးများသောအားဖြင့်အမေရိကန်နဲ့အဆင်ပြေတဲ့နိုင်ငံတွေကများတာပါအဲ့ဒီချိန်တော့အဲ့တော့သူဒီစီးရီးယားဒီသူတို့ဘက်ကပါနေရတဲ့အတွက်ကြောင့်ရုရှားလုံးဝစီးရီးယားလက်မလွတ်နိုင်ပါဘူးနောက်ဆုံးအချိန်ထိဒါထောက်ခံပေးမယ်ကြားခံထားပေးမယ်ဆိုတဲ့အချိန်လေးပါအဲ့ဒီချိန်မှာဒီရုရှားကဘာဖြစ်လို့ဝင်ပါလိုက်နိုင်လဲဘာဖြစ်လို့ဝင်ပါလို့ရလဲဆိုတော့သူဒီအဲ့ဒီအချိန်မှာနိုင်ငံတကာအာရုံစိုက်နေတာပါလဲဆိုတော့စီးရီးယားအစိုးရအာဆက်အစိုးရကောင်းတာမကောင်းတာဆိုတော့အဲ့ဒီအချိန်မှာလူတွေကမေ့သွားပြီအဓိက IS တားတောင်းချမ်းနေတယ်ဟုတ်ပြီဒီ IS ကိုတိုက်ကိုတိုက်ခိုင်းမှာပြုတ်ထွက်ရမယ်လုံးဝသူ့တိုက်တယ်ဆိုရင်ဘသူမှမဆိုသဘောကျတယ်အဲ့ဒီအချိန်မှာဘာလို့လဲဆိုတော့ဟိုဒီရုရှားကနေပြီးတော့ဝင်ချလာတယ်လေနေနဲ့ဘုံချင်းပဲဆိုဖြစ်လာဆိုအမေရိကန်ဆုတ်ခေါ်သွားပြီအဲ့တော့ဒိုနယ်ထရမ့်ကလည်းဟုတ်ပြီရုရှားကိုပဲလွှဲပြလိုက်ပြီမင်းတို့လုံနိုင်တယ်ဆိုပြီးရုရှားနဲ့သဘောတူလိုက်အဲ့တော့ရုရှားငါတောင်းဝန်ထားငါတို့ရှင်းပြမယ်ဒီအဆုံးသက်ကိုငါတို့လုပ်မယ်ဆိုပြီးတော့နောက်ဆိုဘုံချေပါဘုံချေရဆိုတဲ့အချိန်မှာသူကအဓိကအပြင်ဒီ IS ကိုကြီးရတဲ့ဆာလို့ရှိရင် C ရဲ့အစိုးရရဲ့အတိုက်ခံအဖွဲ့တွေကိုကျဲတာပါဒါပေမဲ့နိုင်ငံတကာဘာမှမပြောနိုင်အဲ့တော့ဘယ်လောက်ထိဆိုလဲဆိုလို့ရှိရင်ခုနက C ရဲ့အစိုးရရဲ့အတိုက်ခံတွေကစေးုံမှာ C ရဲ့အစိုးရဘက်ကျုံဆိုတော့တဘုံပဲပေါ့နော်အဲ့တဘုံတွေကဒဟန်ရသွားတယ်စေးုံမှာစေးကူနေအဲ့ဒီဇင်းကိုလည်းရသွားစေးုံဘုံချေပလိုက်ပါတယ်ရုရှားအစိုးရ C ရဲ့အစိုးရနဲ့ပေါင်းလို့ပိတ်ပြီးတော့လှုပ်လိုက်အဲ့ဒီအချိန်မှာနိုင်ငံကအကြီးကျယ်ရုရှားကိုစန့်ကျင်ပါတယ်ဘာလို့ဆိုတော့အဲ့ဆေးရုံဘယ်နေရာမှာရှိလဲဆေးရုံဆိုတာဘယ်လိုပုံစံမျိုးဆိုတော့ UN ငွေပြီးတော့ဒီတင်နေရာနဲ့ပတ်သက်လို့ပေါ့နော်ဆေးရုံရဲ့ coordinate ပေါ့နော်ဒီ latitude ဘယ်လောက်ဘယ်လောက်မှာဒီဆေးရုံကတည်ရှိတယ်အဲ့ဆေးရုံနေရာဆိုလို့ချင်းဘုံချေလို့မရအဲ့နေရာတွေကလုံးဝစစ်ဘက်ဆိုင်ရာဒီလှုပ်ရှားမှုတွေလုံးဝမလုပ်ပါနဲ့ဆိုပြီးတော့ကုလသမဂ္ဂနေပြီးတော့ရုရှားကိုပြောပြီးသားပဲအဲ့နေရာဒေသတွေပြီးပြီးသားပဲမတည်ဘူးဆိုတော့ဟုတ်ကောမဟုတ်ဘူးပေါ့နော်အမေဘုံချေပလိုက်ပါတယ်စီးရီးယားအစိုးရကိုစန့်ကျင်နေသူတွေရှိတယ်ဆိုပြီးတော့အဲ့လိုမျိုးတွေလောက်တာပါဟုတ်ပြီတစ်ဖက်မှာတူရကီပေါ့နော်တူရကီကခုနကတော့ဒီကတ်လူမျိုးတွေကိုအမေရိကန်ထောက်ပံ့ပေးတယ်ကတ်လူမျိုးတပြေးပြေးလက်နက်တွေကလည်းရလာတယ်အဲ့တော့စီးရီးယားနိုင်ငံထဲမှာဒါတကယ်လို့များကတ်လူမျိုးတွေကဒီကတ်တပ်ဖွဲ့ဝင်တွေကအင်အားကြီးမားပြီးတော့သူကိုယ်ပိုင်နိုင်ငံတစ်ခုသာတီချောင်လိုက်နိုင်မယ်ဆိုရင်ဘာဖြစ်လာလဲဆိုတော့တူရကီအဲ့တော့လုံးဝမကြိုက်မလို့ချင်းတူရကီဆိုတာဘာဖြစ်လို့မကြိုက်တာလဲဆိုတော့သူတို့တူရကီနိုင်ငံထဲမှာလည်းခုနကကတ်လူမျိုးတွေရှိတယ်ကွာစီးရီးယားနိုင်ငံတွေကကတ်လူမျိုးတွေနဲ့ပေါင်းပြီးတော့တူရကီနိုင်ငံထဲမှာရှိတဲ့ကတ်ကကြတော့သူ PKK လို့ခေါ်တာပေါ့နော်သူတို့စီးရီးယားအလုံသမားပါတီဆိုပြီးတော့
အလုံးပေါင်းပြီးပြီးတော့ပို့ရအင်အားကြီးသွားမယ်ဆိုရင်သူတို့နိုင်ငံတွေကခွဲထုတ်မယ်ဆိုအဆင်မပြေအဲ့တော့အဲ့နှစ်ခုကိုလုံးဝအပေါင်းမခံနိုင်ဘူးတူရကီနိုင်ငံနေပြီးတော့တူရကီတွေကကတ်တင်နဲ့စီးရီးယားတွေကကတ်တင်နဲ့မပေါင်းအောင်အဲ့ဒါကြောင့်မို့အဲ့နှစ်ခုနေမြေကြားထဲမှာဒီ buffer zone ပေါ့နော်အဲ့ကတ်လူမျိုးအချင်းချင်းကွဲပေါင်းဆိုပြီးဘာလို့ပြလဲလဲဆိုအဲ့နေရာဒေသမှာတိုက်ခိုက်ရင်ကင်းမဲ့ zone safe zone ပေါ့နော်အဲ့လိုထားမယ်အဲ့နေရာမှာရှုပ်ပြောင်းဒုက္ခသည်တွေထားမယ်ဆိုတူရကီနိုင်ငံအဆိုပြုတာပါအမေရိကန်နိုင်ငံကလည်းသဘောတူလိုက်ရပါတကယ်တကယ်အမေရိကန်ကကြောက်ခုနကတူရကီနိုင်ငံရဲ့ကတ်လူမျိုးတွေကိုလည်းအမေရိကန်ထောက်ခံပါတယ်ဘာလို့လဲဆိုတော့ခုနကသူလည်း IS ကိုတိုက်ရတဲ့မှာသူတို့လည်းပါပါတယ်တူရကီကကြောက်သူတို့ဒီအကြမ်းဖက်အဖွဲ့အစည်းဆိုပဲတတ်မှတ်ထားတာပါတူရကီထဲမှာရှိတဲ့ကတ်လူမျိုးတွေကတူရကီနိုင်ငံရဲ့အစိုးရနှိပ်ကွချင်းကိုနောက်တစ်ခါစစ်တပ်ရဲ့နှိပ်ကွချင်းကိုဖိနှိပ်ချင်းကိုခံရတဲ့ကြောင့်ထွက်ပြေးတယ်အဲဒါကြောင့်မို့ဒီဆွီဒင်တို့ဖင်လန်တို့ကကယ်တာအဲ့ဒါကိုလုံးဝမကျေနပ်ဘူးတူရကီစိုးရနေအဲဒါကြောင့်မို့မင်းတို့တွေဒီသူတို့တွေကိုအကြမ်းဖက်ဖွဲ့စည်းတွေလက်ခံထားတယ်ငါတို့ပြန်ထုတ်ပေးအဲ့ဒါအကြမ်းဖက်ဖွဲ့စည်းပြီးတတ်မှတ်ထားတာငါတို့ကဆိုတော့အဲဒါကြောင့်ဒီဆွီဒင်တို့ဖင်လန်တို့ကဒီလိုတွေဝင်မယ်ဆိုတဲ့အချိန်မှာငါသဘောမတူဆိုပြီးတော့တူရကီဆိုတဲ့တမရပြောတာပါအဲ့လိုအခြေအနေမျိုးပါပြဿနာဖြစ်နေတာအဲ့တော့တကယ်လို့များအဲ့ဒီပြဿနာသာပြည်လည်သွားမယ်ဆိုရင်မင်းတို့ဝင်ခွင့်ပေးမယ်ဆိုတဲ့အခြေအနေပါတူရကီအဲ့ဒီအချက်ကိုကင်တာပါအဓိကပဲအဲ့ဒါကြောင့်မို့ဒီဒီလိုဖွဲ့ဝင်ဖြစ်ဖို့ဆိုလို့ရှိရင်နိုင်ငံတကာသဘောတူရမယ်ဖြစ်တဲ့အတွက်ကြောင့်တူရကီနိုင်ငံကလည်းအဲ့ဒီအချက်ကိုအသုံးပြုပြီးတော့တော်လျှောက်တင်းလာတာပါနေတိုးဖွဲ့ကလည်းဒီတူရကီနိုင်ငံကိုတော်တော်လေးအလေးထားတာပါဆိုတော့သူ့ရဲ့နေရာဒေသကတော်တော်လေးအရေးပါနေရာဒေသမှာရှိတာပါဥရောပနဲ့ရှိလေပါဒေတာဂျားထဲမှာရှိတာပါတူရကီဆိုတာနေမီအာတာမူရှိတဲ့ကြောင်းနေတို့အဖွဲ့ဝင်နိုင်ငံဖြစ်သူ့ကိုလုံးဝလက်လွတ်ခံလို့မရပါဘူးတခြားနိုင်ငံတွေကလည်းအဲ့တော့တူရကီကသူပထဝီနိုင်ငံရဲ့အရေးပါမှုအသုံးချပြီးတော့ဒီရုရှားတို့ယူကရိန်းတို့တခြားနေရာဒေတာပေါင်းစုံနဲ့သူကကစားလို့ရတယ်နောက်တစ်ခါသူကတချို့ကိစ္စတွေမှာဆိုအလဲလဲလန်းစင်လိုက်တယ်တချို့ကိစ္စမှာဆိုလို့ရှိရင်လည်းသူလုံးချင်တာအာနာရှင်ဆန်ဆန်လုံးတဲ့အပိုင်းကြီးလည်းရှိပါတယ်တူရကီနိုင်ငံကတော့နောက်တစ်ခါစီးရီးယားအာဆက်အစိုးရကိုထောက်ခံတဲ့နိုင်ငံတနေနိုင်ငံရှိပါသေးတယ်အဲ့ဒါကတော့အီရန်နိုင်ငံပါသူရဲ့ထောက်ခံတဲ့ပုံစံနဲ့ထောက်ခံတဲ့အကြောင်းအရာလည်းခုနကရုရှားနဲ့လုံးဝမတူပါဘူး။သူကတော့တစ်ချက်ကတော့ဘာသာရေးပါ။ဘာသာရေးကခုနကအာဆက်တို့ကိုကိုယ်တဲ့ပုံစံနဲ့မတူဆိုပေမဲ့ရှီးယားတွေကဆင်းသက်လာတာဖြစ်တယ်။ရှီးယားမွတ်စလင်တွေကအစိပ်ပိုင်းတစ်ခုဖြစ်တယ်လို့သူကယူဆပြီးတော့နောက်ကဒီအရှေ့လေဗန်ဒေသမှာလည်းဆွန်နီမွတ်စလင်ကများတယ်။အခြေအတွက်အပြင်ရှီးယားအားနေတယ်။အဲ့ဒါကြောင့်အနည်းဆုံးတော့ငါစကားနားထောင်နေသူပဲ။အဲ့တော့ငါရဲ့ဩဇာလွှမ်းနိုင်နေသူပဲဆိုပြီးတော့ဒီသဖြင့်နိုင်ငံရေးဩဇာအာဏာလွှမ်းနေတာလည်းပါ။အဲ့ဒါကြောင့်အီရန်နိုင်ငံဒီအာဆက်အစိုးရဘီလီယံနဲ့ချီပြီးတော့အကုန်ကြခံပြီးတော့ကူညီတာပါအသက်ဆက်လို့ရအောင်အရင်နိုင်ငံသားမကူညီဘူးဆိုရင်အဆက်ဆိုတာဒုက္ခရောက်မဲ့အခြေအနေမှာရှိတာပါအရင်တော့ဘလုံနီးနဲ့ကူညီလဲဆိုတော့အရင်နိုင်ငံသူ့ရဲ့ဒီတော်လိုင်းအဆောက်အတတ်တွေကိုလွှတ်ပေးလိုက်တာမဟုတ်သူ့လူကိုမသုံးမင်းနဲ့သူဒီဟစ်ဘိုလာပေါ့နော်ဟစ်ဘိုလာဆိုတော့လေဘနွန်မှာအခြေစိုက်တဲ့ဒါနိုင်ငံတကာကအကြမ်းဖက်အဖွဲ့ကြီးဆိုပြီးပြောကြတာပေါ့နော်သူတို့ကိုအရင်နိုင်ငံထဲမှာစစ်တင်တန်းပေးတယ်ပေါ့နော်နောက်ကဘလုံတွေလုံးရမယ်ဆိုတဲ့မျိုးစုံကိုတင် जा ပေးလိုက်ပြီးတော့ဒီအဆက်ဆိုတာအဖွဲ့ဝင်ဘက်ကနေပြီးတော့ဝင်တိုက်ခိုင်းတယ်ရနေတယ်လေအီရန်နိုင်ငံတွေပဲအကူအညီပေးတယ်နောက်ကအီရန်နိုင်ငံထဲမှာတော်ဒုက္ခသည်နေဆက်ပါဘောနော်ဒုက္ခသည်စကန်နေရှိတယ်အာဖဂန်နစ္စတန်တို့ပါကစ္စတန်တို့ကပြီးလာတဲ့သူတွေဘောနော်သူတို့ကြာတော့သူတို့မိသားစုတွေမှာကလေးလေးတွေဘောယောက်ျားလေးတွေပါလာလူငယ်လေးတွေသူတို့ကိုခေါ်ပြီးတော့တင်တန်းပေးတယ်ကလေးဆက်သားတွေဘောနော်ကလေးဆက်သားတွေတော့ဘာလုပ်ပြီးလဲဆိုတော့နောက်ဆုံးကြာအဆက်မှာအတူတိုက်ဖို့ဆိုပြီးတော့စီးကြတွေလွှတ်ပြီးလိုက်တယ်နောက်ကအီရန်နိုင်ငံအတွေ့တကောပါလဲဆိုတော့ဒီဟစ်ဘိုလာကိုတင်တန်းနေပေးတယ်စစ်တင်တန်းနေပေးတယ်လက်နက်တွေထောက်ပံ့ပြီးတော့စီးရနိုင်ငံတွေမှာတိုက်ခိုင်းတာဒီသူကနောက်ထပ်အကျိုးတစ်ခုရှိပါသေးတယ်အဲ့ဒါပါလဲဆိုခုနဟစ်ဘိုလာဒီလေဘနွန်မှာအခြေစိုက်တဲ့ကြောင့်သူတို့ပြန်သွားပြီဆိုလို့ရှိရင်အစ္စရေးနဲ့လည်းတိုက်လို့ရပါသေးတယ်အစ္စရေးဒီအီရန်နိုင်ငံရန်သူပေါ့နော်အဲ့တော့သူ့နိုင်ငံရန်သူကိုလည်းသူကဒုက္ခပေးလို့ရသေးတယ်အဲ့လိုအခြေအနေပါဒီလိုပဲဒီကြီးစက်စစ်သားတွေကိုခေါ်ပြီးတော့နောက်ထပ်တခြားနိုင်ငံစစ်သားတွေကိုခေါ်ပြီးတော့တင်တန်းပေးပြီးတော့အီရန်နိုင်ငံအကူအညီပေးရဆိုမှာရုရှားလည်းအဲ့လိုပိုင်းတွေရှိတာပါအဲ့ဒီအခြေအနေတော့ဒီယူကရိန်းနဲ့ဆင်မဖြစ်သေးတဲ့အခြေအနေဖြစ်တဲ့အတွက်ကြောင့်ဒီဝါဂနာဂရုပေါ့နော်သူကြီးစက်စစ်သားတွေကိုခေါ်ပြီးတော့စီးရီးယားအစိုးရဘက်ကနေဝင်တိုက်ခိုင်းတာပါအဲ့လိုမျိုးဒီစီးရီးယားအစိုးရဘက်မှာလည်းသူ့ကိုထောက်ခံတဲ့နိုင်ငံကဒီလူတွေနောက်ကလက်နက်တွေနီးမျိုးစုံနဲ့အကူအညီတွေရောက်လာတယ်နောက်ကဒီဘက်ချမ်းမှာလည်းအတိုက်ခံအဖွဲ့မှာလည်းချမ်းသာတဲ့နိုင်ငံတွေနောက်ကနီးပညာရှင်တဲ့နိုင်ငံတွေကလည်းအကူအညီမျိုးစုံပေးတယ်အဲ့တော့စီးရီးယားစစ်ဘက်ကတော်တော်လေးကိုအကြီးအကျယ်ဖြစ်ပြီးတော့ဒုက္ခအရောက်ဆုံးတော့ပြည်သူတွေပါပဲစစ်မှုပြင်းဖြစ်သွားတယ်နောက်ကနီးမျိုးစုံအသုံးမျိုးတိုက်ကြအဲ့ချိန်မှာခုနကဒီအာဆက်အစိုးရကနေပဲဘုံကျဲတယ်ပါလေသူကလေးရင်ပြန်ပိုင်တော့တော့ရန်သူနေပြီတော့ဘုံကြီးရတယ်တော့အဲ့ချိန်မှာဟိုဘက်ကနေပြီးတော့ဒီလေးမပြန်တမ်းရအောင်တတ်မှတ်ပေးပါဆိုပြီးတော့တောင်းဆိုတယ် UN တို့ဘာလို့အကူအညီလမ်းတောင်းဒါပေမဲ့အဲ့မှာကုလသမဂ္ဂမှာဒီစစ်ရာဇဝမှုနဲ့ပတ်သက်လို့ပေါ့နော်ဒီအာဆက်အစိုးရလုပ်နေတဲ့ဟာတွေသူတို့ပြစ်မှုတွေနောက်ကဒီတန်းငွေသုံးတာနဲ့ပတ်သက်လို့ကလေးတငယ်တွေဒုက္ခရောက်တာတွေသူတို့မိန်းကလေးတွေအနိုင်ကျင့်ခံရတာတွေနောက်ဖမ်းသွားတယ်ထောင်ထဲမှာအသက်ခံလိုက်ရတယ်အဲ့ဒီအရာတွေကိုဒီသူတို့ကြည့်အချက်လက်တွေစုစည်းပြီးတော့ကုလသမဂ္ဂကိုတင်သွင်းတယ်ကုလသမဂ္ဂရောက်တယ်လုံညွေးကောင်စီကိုရောက်တယ်လုံညွေးကောင်စီမှာဘာဖြစ်လာလဲဆိုတော့မဲခွဲပြီးဆုံးဖြတ်တယ်အမြင်အဲ့မဲဒီရုရှားနဲ့တရုတ်ရဲ့ပဲချခြင်းကိုခံလိုက်ရတယ်ဘယ်တော့မှအဆင်မပြေလာဟောတာအဲ့တော့ကုလသမဂ္ဂထောက်ခံခြင်းမပေါ့ဘူးဆိုကျွန်တော်ဘယ်လိုမှရှေ့ဆက်တိုးလို့မရနိုင်ငံတကာကလည်းတရားဝင်နီးနေပေါ့နော်အဲ့တော့နောက်ကွယ်ကနေပတ်သက်ပြီးတော့နောက်ကွယ်နေထောက်ပံ့ပေးမယ်ဆိုတော့ရတယ်ဒါပေမဲ့ဒီတရားဝင်လမ်းကြောင်းနေပြီးတော့
လုံးဆောင်လို့မရဘူးပြန်။ဘာဆိုဗီဒီယိုအနာသုံးပြီးတော့ခုနလိုကင်ထားအောင်နော်။ရုရှားကျတော့သူစစ်တပ်ရဲ့အကျိုးစီးပွားအတွက်ပေါ့နော်။သူရဲ့ရေဒါစကန်တွေတော့ကပထဝီနိုင်ငံရဲ့လိုအပ်ချက်တွေကြောင့်တရုတ်လည်းအလိုပဲ။သူစီးပွားရဲ့လွှမ်းမိုးခြင်းလည်း။ဘာဆိုဒီဒေတာမှာတချို့နိုင်ငံတွေအမေရိကန်နဲ့အဆင်ပြေတယ်။အဲ့တော့အမေရိကန်နဲ့အဆင်မပြေတဲ့နိုင်ငံဆိုရင် तू ကသူနဲ့အဆင်ပြေခြင်း။အဲ့တော့တရုတ်နိုင်ငံလည်း तू ကရေနံလည်းထွက်တယ်။အဲ့တော့ तू ဒီ CIA ဆိုတာ asset ဆိုတာထောက်ခံပေးမယ်။တခုဆိုလို့ရှိရင်အလင်းလေပေါ့နော်။မင်းငါပြောစကားတော့နားထောင်။ငါဗီဒီယိုအနာသုံးလို့ပယ်ချပြီမှာဆိုအချိန်တန်းလေးပယ်ချခဲ့တာ။အဲ့တော့ဒီကုလသမဂ္ဂလုံခြုံရေးကောင်စီကဝင်ပြီးဖြည့်ရှင်းဖို့ဆိုဘလုံးမဖြစ်နိုင်တဲ့အခြေအနေတခုဖြစ်လာ။ဟုတ်ပြီ။အဲ့တော့ကဲနည်းနည်းလေးပြော့ပြောင်းတဲ့ညီပေါ့နော်။ညိနိုင်ပြီးနှစ်ဖက်ကိုညှိကြမယ်ဆိုပြီးတော့ကုလသမဂ္ဂတန်တမန်တွေကိုထည့်ပြီးတော့သုံးပါလား။တန်တမန်ကြီးနဲ့ဖြည့်ရှင်းမယ်ပေါ့နော်။အဲ့မှာဖြည့်ရှင်းတဲ့အချိန်မှာဘလုံးမသဘောတူညီမှုမရ။ဟုတ်ဆိုတစ်ဖက်ကဟာငါအာဏာလက်မလွတ်နိုင်ဟုတ်ဆိုသူတယောက်တည်းလည်းမဟုတ်ဘူးသူရဲ့ညီတွေသူရဲ့ဦးလေးတွေသူရဲ့ဆွေမျိုးအတိုင်းအတာအကုန်လုံးအာဏာရတာအဲ့တော့အဆက်အစိုးရဖွဲ့ပြုတ်သွားဖို့ဆိုတော့ဘလို့မှမဖြစ်နိုင်ဘူးလက်မခံနိုင်ဘူးသူတို့ဘက်အချမ်းဟုတ်ပြီဒီဘက်ချမ်းပြန်ကြည့်မယ်ဆိုရင်ဟုတ်ပြီအဆက်အစိုးရကိုဒီတိုင်းပဲထားမယ်ဒါပေမဲ့သူတို့လိုချင်တဲ့အချက်လေးညှိပေးမယ်ဆိုတော့သူတို့ရဲ့အဓိကတောင်းဆိုတဲ့အချက်ကဘာလဲဆိုတော့အဆက်စင်းပြရမယ်တမနာအဖြစ်ကလည်းလုံးဝလက်မခံနိုင်ဟုတ်ပြီသူတို့ဘက်ကခံစားချက်ကိုကြည့်မယ်ဆိုရင်တော့သူတို့ရဲ့ဒါသမီးတွေအပြစ်မရှိတဲ့ကလေးလေးတွေတည်လိုက်ရတယ်အဆက်အစိုးရတက်လို့သူတို့အမေဖီတွေတည်လဲရတယ်အခြေဆုံးတငယ်ချင်းတွေအသက်ခံလဲရတယ်အိမ်မရှိတော့နေစရာမရှိတော့အကုန်လုံးကမီးလောင်ပြင်းဖြစ်နေပြီအဲ့ချိန်မှာဒီလူကိုတမရအဖြစ်နဲ့ဆက်ပြီးတော့လက်ခံဖို့ဆိုတာဘလို့မှခံစားလို့မရအောင်အဲ့တော့သူတို့ရင်ထဲခံစားချက်ကလည်းအဲ့လိုအခြေအနေပါအဲ့တော့ဘလို့မှညှိလို့မရတဲ့အခြေအနေတခုရောက်နေတာပေါ့နော်အဲ့တော့ဒီ2023မှာဘလို့တွေဖြစ်လာမယ်ဘလို့အလှည့်ပေါင်းနဲ့ကြုံရမယ်ဆိုတာမသိသေးတဲ့အခြေအနေတခုပါကျွန်တော်ဗီဒီယိုလေးကိုဒီကြီးကြည့်ပြီးဆိုရင်တော့မြန်မာနိုင်ငံနဲ့တူတဲ့အချက်လေးတွေလည်းတွေ့ရမယ်လို့ထင်ပါတယ်ခင်ဗျာကျွန်တော်အခုအထိပြောသွားတဲ့အားလုံးကတော့စီးရီးယားနိုင်ငံအကြောင်းပါပဲခင်ဗျာဟုတ်ပြီအမမြန်မာနိုင်ငံနဲ့မတူတာဘာဖြစ်နိုင်မလဲဆိုတော့ကဲဟုတ်ပြီနိုင်ငံတကာဝင်လာနိုင်မလားပေါ့နော်ဟုတ်ပြီခုနကဆီးရီးယားမှာကြာရုရှားဝင်လာတယ်နောက်တစ်ခါအမေရိကန်တွေဝင်လာတယ်တခြားနိုင်ငံတွေပဲဝင်ချလာတယ်ရှင်းရမယ်ဆိုရင်ဒီ IS ရှိတယ်ဆိုပြီးတော့ဒီ Islamic အကြမ်းဖက်နိုင်ငံတော်ရှိတယ်ဆိုပြီးတော့ဘုံကြီးတာနိုင်ငံတကာကိုဝင်လို့တာပါနိုင်ငံတော်မျိုးဝင်ကျဲပြစ်တာပါမိမျိုးစုံအကြမ်းဖက်ချက်မျိုးစုံတွေကျဲတာပါမြန်မာနိုင်ငံမှာအဲ့လိုဝင်လို့ရလားဆိုတော့အဲ့လိုအခြေအနေမရှိပါဘူးဘာလို့လဲဆိုတော့အကြောင်းပြချက်ကအကြံဖက်အဖွဲ့အစည်းရှိတယ်ဆိုတာအကြောင်းပြနိုင်မှသာလေနောက်တစ်ခါနိုင်ငံတကာလုံခြုံရေးကိုတီးခတ်နိုင်တယ်ဆိုတာအကြောင်းပြချက်ရှိမှသာလေဝင်ပြီးတော့ကျေးလို့ရမယ်အဲ့ဒါကိုနိုင်ငံဖန်တီးလို့ရတယ်ဆိုရင်အဲ့ဒါလည်းအလိုတကူဖန်တီးလို့မရတဲ့အခြေအနေတခုပါအခြေအနေအများကြီးဖန်တီးယူရတာပါဟုတ်ပြီအဲ့ဒီမှာကဲခုနကတော့လို့အဆက်ဆိုမပြုတ်ကြခင်လေးမှာပြုတ်ကြခင်ရပိုင်းလူတွေရောက်ခဲ့ဘူးပါဒါပေမဲ့အဲ့ချိန်မှာတိုက်ဆိုင်အမေရိကန်လည်းထွက်သွားတယ်နောက်တစ်ခါရုရှားလည်းဝင်ချလာပြီးတော့အကုန်လုံးဝင်ထင်းပြလိုက်တယ်ပေါ့နော်ဟေးမြန်မာနိုင်ငံရောရုရှားဝင်လာနိုင်သလားပေါ့နော်ဟုတ်ပြီတော့ပြန်စမ်းသကြည့်မယ်ဆိုရင်သူနေပြည်ပုံစံအရဆိုလို့ရှိရင်စီးရီးယားနိုင်ငံဒီရုရှားတို့အရေးပါတယ်ဟိုးရင်နေရနေပြီးတော့ဒီလိုပြဿနာကြီးမဖြစ်ခင်နေရနေပြီးတော့သူရဲ့ရေဒါစကန်ရှိခဲ့အရေးပါရေဒါစကန်တခုမြန်မာနိုင်ငံမှာရုရှားအကျိုးစီးပွားရှိလာဆိုတော့ရရှိချင်းတရားအလောက်ကြီးမရှိသေးပါဘူးဟုတ်ပြီကဲအဲ့ဒါဆိုလို့ရှိရင်ဒီအာဖရိကနိုင်ငံတွေရောတော့စီးရီးယားပေါ်ပေါ်နော်ရုရှားနေပြည်တော်တော်များများမှာသူရဲ့ဩဇာအာဏာလွှမ်းမိုးအောင်ဆိုပြီးတော့သူရဲ့ကိုယ်ပိုင်စစ်တပ်တောင်းလို့ရှိရင်ဂျီဇာစစ်တပ်လိုဟာမျိုးလွတ်တာလည်းရှိတယ်။လက်ရှိချိန်မှာရုရှားအဲ့လိုအခြေအနေလာဆိုအဲ့လိုမဟုတ်ဘူး။ဘာလို့လဲဆိုတော့သူ့ရဲ့အခြေအနေဒီအာယုံဆက်ရမှာဒီယူကရိန်းဖြစ်နေတယ်။နောက်သူ့ရဲ့အားကိုးရတဲ့ဝါဂနာ group ဒီဂျီဇာစစ်တပ်ကလည်းယူကရိန်းမှာအကြီးကျယ်တိုက်နေတာအသေးခံပြီးတော့ရုရှားဒီလက်ရှိချိန်မှာဆိုလို့ရှိရင်ယူကရိန်းသာသူ့ရဲ့ဒါနံပါတ်1ပဲ။ယူကရိန်းကိစ္စကိုပြီးအောင်ရှင်းမှာပြီးအောင်မှကျန်တဲ့အရေးကိုဂယူဆိုင်လို့ရမှာပေါ့။အဲ့တော့ရုရှားဝင်လာဖို့မြန်မာနိုင်ငံဆိုဘယ်တော့မဖြစ်နိုင်ဘူး။ဟုတ်ပြီတော်တော့ကဲအဲ့ဒါဆိုရင်တော့အမေရိကန်တွေရောမြန်မာနိုင်ငံနဲ့ဝင်လာနိုင်သလားပေါ့နော်အမေရိကန်ကဘယ်လိုမှဝင်လာလို့မရဘူးလက်ရှိအခြေအနေမှာသူစီလဲအရင်တော့သူတို့မှားခဲ့တဲ့စစ်ပွဲတွေနောင်နာတွေရာလည်းရှိတယ်အတက်ကလက်ရှိအခြေအနေမှာသူတို့ပြည်တွင်းရာလည်းအဲ့လောက်ကြီးတခြားနိုင်ငံအရေးကိုဝင်ပါလောက်တဲ့အခြေအနေမဟုတ်ပါဘူးနောက်တော့သူစီအာယုံဆက်ရတဲ့နိုင်ငံအခြေအနေကြည့်မယ်ဆိုလို့ရှိရင်အစင်လိုက်ပြန်ကြည့်မယ်ဆိုရင်နံပါတ်1ဒီလက်ရှိမှာတော့ယူကရိန်းကိုအာယုံဆက်ရတာပါဟောဆိုတော့ဒါတစ်ချက်မှားသွားရင်အကြီးကြီးဒုက္ခရောက်သွားမှာပါတမိုင်းအချို့အပြောင်းဖြစ်သွားနိုင်တာပါအဲ့တော့နံပါတ်1ဒီတွေ့ဒီယူကရိန်းပဲနောက်တစ်ခုကြတော့ဘာလဲဆိုတော့ဒီတရုတ်နဲ့အပြိုင်မို့ဆိုရင်ဒီထိုင်ဝမ်ရေးပေါ့နော်အထူးသဖြင့်ဒီတောင်တရုတ်ပြည်နယ်နဲ့ပတ်သက်လို့တော်တော်လေးအဲ့ဒီအပိုင်းကိုဦးစားပေးပြီးတော့သူဒီကြည့်ရတာပါနောက်တတိယနေရာဒီကျွန်တော်ဒီကိုရီးယားကျွန်းဆွယ်ပေါ့နော်ချင်းပြောမှဆိုကိုရီးယားကျွန်းဆွယ်မှာတော့မှဒီအမေရိကန်နေပြီးတော့ဒီမြောက်ကိုရီးယားနဲ့ပတ်သက်လို့မင်းတို့ဒီတောင်ကိုရီးယားနဲ့ဂျပန်နဲ့ပေါ့နော်ပူးပေါင်းပြီးတော့နည်းနည်းလေးကိုလုံကျိုးရေးကိုကိုအတက်နိုင်ဆိုပူးပေါင်းပြီးလောက်ကြပါဆိုပြီးချင်းပြောမှဆိုရင်အစင်လာအဖြစ်ဒီကိုရီးယားနဲ့ဂျပန်ဆိုအလောက်ကြီးအတိတ်မဟုတ်လားပေါ့စစ်တပ်ချင်းအားဖြင့်ဒါပေမဲ့လို့ဆိုအမေရိကန်ကညှိပေးလိုက်တယ်အတန်းနိုင်ဆိုအခုဒီတဖြည်းဖြည်းအရင်တော့အတိတ်တုန်းကသမိုင်းတုန်းကဒီဖြစ်ခဲ့တဲ့ပြဿနာတွေပြေလည်ပြီးအတန်းနိုင်ဆိုတော့ပူးပေါင်းပြီးတော့လုံမယ်ဆိုပြီးတော့ဒါပြင်ဆင်နေကြတာပေါ့နော်အဲ့တော့အဲ့ကိုရီးယားကျွန်းဆွယ်ကလည်းအရေးပါနေဒေသမှာတခုရှိရပါအဲ့တော့အဲ့ဒီအားလုံးကဒီမြန်မာနိုင်ငံနဲ့ရှင်မယ်ဆိုလို့ရှိရင်ဦးစားပြီးအဆင့်နေမှာရှိတာပါအဲ့တော့မြန်မာနိုင်ငံဆိုတာအဲ့တော့ဒီတခြားနိုင်ငံတွေတော့ကဘေးနားပတ်ဝန်းကျင်နိုင်ငံတွေကြည့်မယ်ဆိုရင်လည်းဝင်လာစရာအကြောင်းမရှိသေးတာပါ
ပြည်နာပုံချင်းနိုင်ငံတွေဆိုတော့လည်းကျွန်တော်အစိုးရအတိုက်ခံလက်နက်ကန်အဖွဲ့အစည်းဆိုတာမရှိတဲ့လောက်တွေပါကျွန်တော်ပုံချင်းနိုင်ငံတွေอ่ะအဲ့တော့ပြန်စဉ်းစားကြည့်မယ်ဆိုလို့ရှိရင်နိုင်ငံတကာဝင်လာဖို့ဆိုတာဘယ်လိုမှမဖြစ်နိုင်တဲ့အခြေအနေတစ်ခုပါမြန်မာနိုင်ငံကကြတော့ဒီနေ့ဗီဒီယိုမှာပြောထားတဲ့အကြောင်းတော်တော်များများတော့ဒီနေ့စဉ်ထွက်တဲ့သတင်းစာတွေတွေကစီးရီးယားနိုင်ငံနဲ့ပတ်သက်တဲ့အကြောင်းအရာတွေနောက်တစ်ခါဆောင်းပါးတွေနောက်မဂဇင်းတွေရအချက်လက်တွေတို့ကအင်တာနက်မှာရှာဖွေတွေ့ရှိလို့ရတဲ့ data တွေကနေစုဆောင်းပြီးတော့ဝင်မြတာဖြစ်ပါတယ်ခင်ဗျာဒါပေမဲ့ဒီအဆက်မီသားစုနဲ့ပတ်သက်တဲ့အကြောင်းအရာတော်တော်များများကြတော့ကျွန်တော်ဆောက်တုတ်တွေရရပါခင်ဗျာအဲ့ဆောက်ကဘယ်သူရေးလဲဆိုတော့ကျွန်တော်ဒီ Washington Post တို့ New York Times တို့မှာဒီ Iron News တို့လိုင်းနဲ့ပတ်သက်လို့တော်တော်လေးကိုကျွမ်းကျင်ပြီးသတင်းဆောင်မတွေရေးတဲ့သူပေါ့နော်သူကဆောက်ထုတ်လာသူဆောက်တွေရရပါခင်ဗျာသူကကျတော့နောက်ဆုံးတကယ်အဲ့နေမီဒေတာကိုလည်းရောက်ဖို့အဲ့နေမီဒေတာမှာလည်းဒီသတင်းတော့အလောက်ကိုလုတ်ခေတာပေါ့နောက်ဆုံးစီးရီးယားနိုင်ငံနဲ့မောင်းထုတ်ရတဲ့အဆင့်လောက်ပေါ့အဲ့ခါကျမှသူကထွက်လာတာပေါ့နော်သူဆောက်နာမည်ကဘာလဲဆိုတော့ Asset or We Ban the Country တဲ့ဘာပြောရလဲဆိုတော့ Asset ကိုရွေးမလားဒါမှမဟုတ်လို့ရှိရင်ငါတို့တိုင်းပြည်ကိုမီးရှို့အောင်မလားဆိုတာပါအဲ့တော့အဆက်မီသားစုဒီတိုင်းပြည်ကိုမီးရှို့ရအောင်အာဏာမှမိုးရဲသူတွေပါအဲ့တော့အဲ့ဆောက်ရဲ့ခေါင်းဆောင်သူကဘယ်ရလာလဲဆိုတော့သူစီးရီးယားမှာရှိနေတဲ့အချိန်မှာသူဒီစီးရီးယားအစိုးရနေပြီးတော့ဒီအစိုးရတက်တရားနေပြီးတော့သူအတိုက်ခံနေရှိတဲ့နေရာကိုဒီတိုက်ကိုသူမီးရှို့ပလိုက်ပါတယ်ပိတ်ပြီးတော့မီးရှို့ကိုဖျက်ဆီးပလိုက်တယ်ဒါဖြစ်ကြောင်နေရန်ကြံခဲ့အဲ့နေရာမှာဘာရေးခဲ့လဲဆိုတော့မင်းတို့အဆက်ကိုရွေးမလားဒါမှမဟုတ်လို့ရှိရင်ငါတို့မီးရှို့အောင်မလားဆိုတဲ့ပုံစံအတိတ်ပဲစာသားသူကရေးခဲ့တာပါအဲ့စားတော့ဘာသာပြန်တာပေါ့နော် asset or we ban the country ပေါ့နော်တိုင်းယူမီရှိုးပြစ်မယ်ဆိုတဲ့အခြေအနေပါအဲ့တော့လက်ခံတော့အလိုအဲ့တော့ဒီချက်ပြန်စဉ်းစားကြည့်မယ်ဆိုရင်အဲ့လိုအဖြစ်ပြက်ကစီးရီးယားမှာမဟုတ်ပါကဘာဘွားဘယ်နိုင်ငံမှမမဖြစ်တဲ့အဖြစ်ပြက်တစ်ခုပါခင်ဗျာဗီဒီယိုလေးအဆုံးထိကြည့်ပြီးတော့ကျွန်တော်ကျေးဇူးတင်ပါတယ်ခင်ဗျာနောက်ပြည်လေးမှာကျွန်တော်ပြန်လည်ဆုံတွေ့ကြတော့ပါ